တရားမျက်ဆုံးယရဏတရားမျက်ဆုံးယရဏတန်ခါမျက်ဆုံးယရဏဟုဆိုသောယရဏမျက်သုံးမှတို့နှင့်တကဝဆရာသခင်ဂျေဇုရှင်ဖြစ်တော်မူသောအကမဟာပန္တိတမုဂုဆရာတော်ဘုရားကြီးညံတော်အားတတယုကျုလက်စုံမိုး၍ရှိခိုးကြရသောကောင်းမှုကုသိုလ်ကံစေရဏတတပညာဝရိယတို့ကြောင့်အနိဋ္ဌပေတံယမံခတ်သိမ့်ဘဝတိုင်းကင်းလို့ငြိမ့်ချကုန်သည်ဖြစ်၍ဒါနတိလသမာဓိပညာကျင့်ပွေရာတရား၄ပါးနေရိကန္တတုတ်တန်လာတရားဒေသနာမြတ်တို့ကိုဘဝမချအကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြသဖြင့်ဆင်းရဲကင်း၍ချမ်းသာခြင်းဖြင့်ပြည့်စုံကြပြီးတတတိလသုတ္တစာကပညာဟိရိဩဒပတိဟုသောသောတာပန်လက္ခဏာသူတော်ကောင်းစัจရဏခဏပောင်းနှင့်ပြည့်စုံကြကုန်ပြီလျင်မောမနမတိအမြဲနေရဖြစ်သောနိဗ္ဗာန်သို့၎င်းတထောင်ငါးရကိလေသာပူဒတ်လုံတတ်တွေ့ကင်းရကုန်ရချုပ်ရဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိနှုတ်ညင်းရသိမ့်ရဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အလိုရှိရတောင့်တသောသုတုစုမြတ်များတိုင်းအတိတိမျက်မှောက်ပြုနိုင်ကြသည်ဖြစ်ကြပါစေ။သာသနာတော်နှစ်2552ခုနှစ်ကောစာတက္ကရေ1380ပြည့်တပုရဲလာပြည့်ကျော်4ရက်တက္ကရေ2009ခုဖေဖော်ဝါရီလ14ရက်အော်စတြေးလျနိုင်ငံဆစ်ဒနီမြို့ဒေါက်တာသောမတ်စ်နဲ့ဒေါက်တာရိုးစ်တို့လူတန်းထားတဲ့ပါရမီဓမ္မရိပ်သာအတွင်ဆင်ကျင်းပပြုလုပ်သောမဂ္ဂဝိပဿနာ9ရက်စကံပထမနေ့နာနယ်ပိုင်းဟောကြားအပ်သောကံပစ္ချယာတရားတော်ဒီတရားတော်ကိုမဟောကြမနာကြမီမူလတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောတတ3ချိန်နဲ့ညီညာပူဇော်ကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးချီးညိုပြီးတဲ့နောက်အတိတိသောသူတော်စင်နေမိမိတို့ရဲ့ယုံမှန်မှုတန်တရားတွေကိုကောင်းစွာပယ်ဖြောင့်နိုင်ဖို့ရရှိထားတဲ့ဘဝအမှန်ကိုဘယ်သူတဦးတယောက်ကမှလှုပ်ပေးလို့ရတယ်ဆိုတဲ့အယူအဆတွေယနေ့တော်စင်များရဲ့တန်ត្រံမှာအနည်းငယ်မြတ်မကြံရအောင်အားလုံးရဲ့တန်တန်မှာရှင်းရှင်းလင်းလင်းနဲ့အသိတွေဂိမ်းဖို့အတွက်ကကိုယ့်ရဲ့ဖြစ်ပေါ်လာတဲ့စိမြင့်အမှန်တရားတော်ကိုပေါ်ထုတ်သိ quyền ရမယ်ဆိုရင်တော့တန်တရားမရှင်းနိုင်ဘူးလားအေးဒီတန်တရားတွေရှင်းနိုင်ဖို့ကငါကိုယ်တော့ငါတော့ကိုဖြစ်လာတဲ့ဘဝကိုတမိုင်းသူတွေဒီတွေကလည်းပဲဩလူနဲ့မြောက်ကဆင်းတယ်လို့ရှိတဲ့အတွက်မြောက်ကဆင်းသက်လာတယ်လို့လို့တချို့ရှိကြတဲ့အယူတွေကြောင့်မြမတရားကပဲမွေးဖွားလို့ဖြစ်လာတယ်လို့လို့တကောရှင်တွေ၊ဖန်ဆင်းရှင်တွေကပဲဖန်ဆင်းလို့ပေါ်လာတယ်လို့လို့တလူမျိုးနယ်ပဲအယူဆွဲတွေကအားကောင်းပြီးတော့လက်ခံလာကြလို့မှားရွံ့တဲ့အယူတွေနောက်မှာတကောက်ကောက်ပါခဲ့ကြ။အခုဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်ထွန်းလာတဲ့သာသနာတော်နဲ့အားလုံးသောသတော်စင်တွေလာစုံတဲ့အခါမှာအမှန်တရားတွေကိုနာကွင်းရလို့ဖန်ဆင်းရှင်တကောရှင်ဆိုတာတွေလည်းမဟုတ်ပါလား။မြမတရားကမွေးဖွားတဲ့ဆိုတာလည်းမဟုတ်ပါလား။မြောက်ကဆင်းသက်လာတဲ့ဆိုတာလည်းမဟုတ်ပါလား။တ
တကယ်ကိုအကြောင်းတရားရှိပါလားလို့ယနေ့မိမိတို့တရားတွေကိုနားရတဲ့အခါကျတော့အတိအမြင်တွေကတိုးတိုးပြီးတော့ဖြစ်ပေါ်ခဲ့တဲ့တန်တရားတွေကိုကင်းစင်နိုင်လောက်အောင်ကိုညံမရောက်ဘူးလားရောက်ခဲ့လားအဲ့ဒါတွေကိုသိနိုင်ဖို့အတွက်ကယနေ့တော်စင်များရှိမှတွေ့နေရတဲ့ပရိစ္ဆေသမုပ္ပါဒ်တရားကိုတေချာကြည့်မယ်ဆိုရင်တော့သဘောရှင်းမှာပါ ဒီပရိစ္ဆေသမုပ္ပါဒ်မှာကြည့်လိုက်ရင်အကွက်အဖြစ်၄ကွက်မရှိဘူးလားအကွက်ဘယ်နှကွက်လဲအကွက်၄ကွက်မှာတဲ့ကွက်ရဲ့နှဲ့ကွက်ရဲ့သုံးကွက်ရဲ့လေးကွက်ရဲ့လို့အကွက်၄ကွက်ရှိတော့တဲ့ကွက်ကိုလွန်ခဲ့ပြီးတဲ့အတိတ်လို့မှတ်ထားနော်တဲ့ကွက်ကဘာတဲ့တော့လွန်ခဲ့ပြီးတော့အတိတ်ဟောဒီနှဲ့ကွက်ကယခုကိုရထားတဲ့ဘဝအမှန်ကိုဖော်ထုတ်ထားတဲ့ပြစ္ဆုတ်ပံဘဝ ဒါကြောင့်မလို့ယခုဖြစ်စေပြစ္ဆုတ်ပန်းလို့မှတ်ထားအဲ့ဒီရရှိထားတဲ့ဘဝကောင်မန်ကိုမသိရင်၃ကွက်မှာဒါတွေကိုပြန်ရအောင်ကြိုးစားနေတာဖြစ်တဲ့အတွက်ဒါကိုလည်းယခုလက်တွေ့ပြစ္ဆုတ်ပန်မှာပဲပြန်ကြိုးစားလို့ယခုဖြစ်စေပြစ္ဆုတ်ပန်းလို့၃ကွက်ကိုလည်းမှတ်ထားပါနှစ်ကွက်နဲ့၃ကွက်တည်းယခုဖြစ်စေပြစ္ဆုတ်ပန်ကာလလေးဆိုတာကမရောက်သေးမရသေးတဲ့အပိုင်းကိုဖော်ကျူးထားတာဖြစ်
ယနေ့မိမိတို့အားလုံးရောက်ရှိနေတာကဟောဒီအကွက်လေးကွက်မှာနှစ်ကွက်ထဲမှာရောက်နေတယ်လို့မှတ်ထားပါဘယ်ကွက်မှာရောက်နေလဲအဲ့တော့နှစ်ကွက်ထဲမှာအလုံးတော်တော်စင်နေအပယ်လေးပုံသားတွေလည်းရှိတယ်လူပြည်ကိုရောက်နေတဲ့လူသားတွေလည်းရှိတယ်လို့နတ်ပြည်မှာရောက်နေတဲ့နတ်သားနတ်သမီးတွေလည်းရှိတယ်ပြည်မှာပြည်ရောက်နေတဲ့ပြည်မှာကြီးတွေလည်းရှိကြတယ်32ပုံထဲမှာရှိနေကြတဲ့တတဝါတွေအလုံးဘယ်ကွက်မှာတွေ့ရမလဲပြောပါနှစ်ကွက်ပစ္စုပန်မှာတွေ့ရမယ်ဒါမြင့်နှစ်ကွက်ပစ္စုပန်မှာရှိနေကြတဲ့တတဝါတွေအလုံးကိုမိမိတို့ငကိုတော့ကတော့ဖန်သေးခြင်းတကုရှင်တွေကဖန်ဆင်းထားသလိုလိုမြမတရားကမွေးဖွားထားသလိုလိုတကုရှင်ဖန်ဆင်းခြင်းတွေကသူတို့ကိုပဲမကိုးကွယ်ရင်တန်ခတ်တဲ့အနေနဲ့အပယ်လေးပုံကိုချသလိုလိုကောင်းတာလုပ်တဲ့ပုံကိုများကြတော့လဲသူတို့ကိုပူဇော်ပတ်သားတဲ့အတွက်ကြောင့်မလို့လူချမ်းသာနတ်ချမ်းသာကိုပေးသလိုလိုနဲ့ဒလိုဒလိုနဲ့ပဲတက်လာခဲ့တဲ့ဘဝကြီးဟာရှေ့ကြခဲ့ပါပြီအခုမြတ်စွာဘုရားပွင့်လာတဲ့အခါကြတော့မှဒါတွေအလုံးဘာတစ်ခုမှမဟုတ်ဘူးဟိအဲ့ဒီပစ္စုပ္ပန်မှာဖြစ်ပေါ်နေကြတဲ့တရားဝါတွေကိုဖြစ်ပေါ်စေတဲ့အကြောင်းအရာဟာတခြားမဟုတ်ပါဘူးကွာဆိုပြီးအတိတ်မှာဖော်ထုတ်ပြီးတော့အတိတ်နဲ့ပစ္စုပ္ပန်ကိုအကြောင်းအကျိုးဆက်ဆက်တဲ့နေရာမှာသေချာသဘောပေါက်အောင်သတော်စင်များနားလည်လွယ်အောင်လိုက်ဆိုလိုက်ပါကံပစ္ချယံကံပစ္ချယံတတဝါတတဝါရောက်ခာနေရသည်ရောက်ခာနေရသည်ကံပစ္ချယံတတဝါတတဝါရောက်ခာနေရသည်ရောက်ခာနေရသည်ကံပစ္ချယံကံပစ္ချယံတတဝါတတဝါရောက်ခာနေရသည်အခုပစ္စုပန်မှာရှိနေကြတဲ့32ဖုံတတဝါတွေခေါင်းမျိုးမျိုးတက်ပြီးတော့ဆိုင်းပုတ်တွေမရေတွက်နိုင်အောင်များပါစေအဲ့ဒီမြန်းမြောင်လာတဲ့တတဝါအမျိုးမျိုးပေါင်းကိုဘတ်သူတွေကမြန်းရအောင်ပြုတ်လို့ပေးခဲ့တယ်ဆိုရင်တော့ကိုဆံရဆံရအတိတ်ကလုတ်ခဲ့တဲ့ကံကပြုတ်လို့ပေးတယ်လို့မှတ်လိုက်နော်။ဟောဒီပစ္စုပ္ပန်တရားဝါတွေကိုဘသူကလုတ်ပေးကံတရားကလုတ်ပေးတယ်။ဘသူကလုတ်ပေးလဲ။အဲ့တော့ကံသင်္ခါရဆိုတာပစ္စုပ္ပန်မှာရောက်လာတဲ့တရားဝါတွေအတွက်ကိုဟောဒီအတိတ်ကဖော်ကျူးထားတဲ့သင်္ခါရတလုံးမရှိဘူးလား။အဲ့ဒီသင်္ခါရတရားမှာ၃မျိုးရှိတယ်လို့မှတ်ထား။သင်္ခါရဘယ်နှမျိုးလဲ။သင်္ခါရ၃မျိုးအဲ့ဒီသင်္ခါရ၃မျိုးဟာပုံညာပိသင်္ခါရဆိုတဲ့ကုသိုလ်လေးပဲရှိတယ်ပေါ့အပုံညာပိသင်္ခါရဆိုတဲ့အကုသိုလ်လေးရှိပါတယ်အာနိစာပိသင်္ခါရဆိုတဲ့ဇန်သမထကုသိုလ်လေးရှိတယ်ပေါ့ဒါလို့ဆိုရင်သင်္ခါရဘယ်နှမျိုးသင်္ခါရ၃မျိုးသင်္ခါရ၃မျိုးကဘာတွေလဲမေးရင်ပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိစာပိသင်္ခါရပုံညာပိသင်္ခါရဆိုတဲ့ကုသိုလ်သင်္ခါရကိုအတိတ်တုန်းကလုပ်ခဲ့ရင်ဟာဒီပစ္စုပ္ပန်မှာလူဘဝအဖြစ်နဲ့မိမိတို့ပုံတန်ထဲတွေနောက်ကိုလိုက်ပြီးဆိုင်းပုတ်ဆွဲထားတဲ့လူဖြစ်နေလဲတွေ့ရမယ်။နတ်ဖြစ်နေလဲတွေ့ရမယ်။ရူပပြမဖြစ်နေလဲတွေ့ရမယ်။ဒါလို့ဆိုရင်လူတွေနတ်တွေပြမတွေကို
ဖြစ်ပေါ်စေတဲ့တရားသည်ပုံညာပိသင်္ခါရလို့မှတ်ထားနော်ဘာသင်္ခါရအနိစ္စပိသင်္ခါရဆိုတဲ့ဇံကုတုကိုလုပ်ရင်အရူပပြမကိုရစေတယ်ဒါလို့ဆိုရင်အရူပပြမကိုရစေတာကဇံတမထဆိုတဲ့အနိစ္စပိသင်္ခါရအပုံညာပိသင်္ခါရကိုလုပ်ခဲ့မယ်ဆိုရင်ငရဲကြမယ်တိရိစ္ဆာန်ဖြစ်မယ်ပြိတ္တာဖြစ်မယ်အတုတကယ်ဖြစ်မယ်အပယ်လေးပုံကိုကြစေတာသည်ဘယ်သင်္ခါရလဲမေးရင်အပုံညာပိသင်္ခါရကဲဒီလိုဆိုရင်အတိတ်ကသာအပုံညာပိသင်္ခါရလို့ရင်ယနေ့လူပုံရောက်ပါမလားနတ်ပုံမြတ်ပုံကိုတက်ချင်လို့ဖြစ်ပါမလားသူနဲ့ထိုက်တန်တဲ့အကျိုးပေးသည်ဘာလဲမေးရင်အပယ်လေးပုံအတိတ်ကသာကောင်းမှုကုသိုလ်တွေလုပ်ခဲ့မယ်ဆိုရင်ဟောဒီပစ္စုပ္ပန်မှာအပယ်လေးပုံကလွတ်ပြီးယနေ့ရတဲ့လူဘဝလည်းရမယ်ဒီထက်မြင့်မြတ်တဲ့နတ်ဘဝပြမဘဝကိုလည်းရမယ်ဆိုတော့ကုသိုလ်သင်္ခါရရဲ့အကြောင်းရှိရင်သူကရိပုံလူနတ်ပြမမရဘူးလားအပုံညာပိသင်္ခါရအကုသိုလ်လုပ်ခဲ့မယ်ဆိုရင်အပယ်လေးပုံမကြဘူးလားကဲဒီလိုဆိုရင်32ပုံနဲ့ရှိနေကြတဲ့တရဝါဒီတီဖန်သင်းရှင်တကုရှင်နဲ့ဆိုင်သလားပြမတရားကမွေးဖွားတယ်ဆိုတာကလက်ခံစရာအကြောင်းရှိသလားအဲ့လိုဆိုရင်တို့လုတ်ခဲ့တဲ့အကြောင်းတရားတွေမရှိဘူးလားရှိလားအဲ့ဒီအကြောင်းတရားကတတဝါတွေဖြစ်ရတာဒီကံပစ်ချလို့ဆိုရင်မမှန်ဘူးလားအဲ့ဒီကံသင်္ခါရကိုဘသူကအုပ်ချုပ်ခဲ့လဲမေးရင်အဝိဇ္ဇာဘသူအုပ်ချုပ်ခဲ့လဲဒါမြင်အဝိဇ္ဇာအုပ်ချုပ်ပြီးတော့ကံသင်္ခါရတွေလုတ်ခဲ့တဲ့အတွက်ဟောဒီပစ္စုပန်မှာအပယ်လေးပုံသားဖြစ်တွေ့ရတယ်လူနတ်ပြမဖြစ်တွေ့ရတယ်အဲ့ဒီတွေ့ရတဲ့32ပုံထဲမှာရောက်တဲ့အရတ်တွေကိုအပယ်လေးပုံတဲ့လူပုံကမြတ်တယ်လူပုံတဲ့နတ်ပုံကမြတ်တယ်နတ်ပုံတဲ့ပြမပုံကမြတ်တယ်လို့သူ့ချမ်းသာချမ်းသာလေးတွေကိုစင်ခဲစင်ခဲပြတော့အပယ်လေးပုံတဲ့လူဘဝကိုตายရကြတယ်လူပုံတဲ့နတ်ပုံကိုမမောကြတယ်နတ်ပုံတဲ့ပြမပုံကိုတတ်မဲ့နေကြတယ်အဲ့ဒီလိုမျိုးစင်ခဲစင်ခဲတတ်မဲ့နေတဲ့အတွက်ကြောင့်မလို့ဟောဒီပစ္စုပ္ပန်မှာပြန်ပြီးတော့အပယ်လေးပုံကိုမကြရအောင်လူပုံကိုလိုချင်တဲ့တဏှာနဲ့ကောမကြိုးစားဘူးလားနတ်ပုံကိုလိုချင်တဲ့တဏှာနဲ့ကောမကြိုးစားကြဘူးလားမြမဘုံကိုလိုချင်တဲ့တဏှာနဲ့လဲကြိုးစားကြအဲ့ဒီတဏှာအုပ်ချုပ်ပြီးတော့ကံသင်္ခါရတွေလုပ်ခဲ့တဲ့အတွက်ကြောင့်မလို့ကမ္မဘဝပစ္စယဇာတိဆိုပြီးအနာဂတ်တန္တရာမှာဇာတိကြောက်တယ်ပြန်မကြဘူးလားဇာတိပါတ္တစာဒုက္ခတ္တစာဇာတိပါတ္တစာဇာတိဆိုတဲ့တရားရရင်ဇရမဏဆိုတဲ့ဥသေးကမရဘူးလားဥသေးလည်းပါတ္တစာလက်ရှိပစ္စုပ္ပန်မှာလည်းအပယ်လေးပုံသားလေတို့တွေအားလုံးဟာဟောဒီပစ္စုပ္ပန်မှာရောက်နေတယ်လို့ပြောပင်နေတကယ်တမ်းကျတော့ရောက်ရာဌာနကိုခုနပြောသလိုချမ်းသာတယ်ချမ်းသာတယ်ချမ်းသာတယ်လို့ထင်ခဲ့ကြတဲ့အရာတွေအလုံးဘာတစ်ခုမှမဟုတ်ပါလားဆိုတာကိုယနေ့သိရအောင်ကရောက်လာတဲ့အရာဌာနကိုကြည့်လိုက်ရင်အပယ်လေးပုံသားလေးပဲဝိညာဉ်ကစတယ်လို့မှတ်ထားဘယ်ကစလဲလူပြည်နတ်ပြည်မြမပြည်ကိုရောက်တဲ့ပုဂ္ဂိုလ်လည်းဘယ်ကစလဲဝိညာဉ်ကစတယ်ဒါဘဝမှာဥဆုံးစဆုံးဖြစ်တဲ့ပရိသန္ဓေစိတ်ခန္ဓာအဖြစ်ဝိညာဉ်နဲ့ခန္ဓာသစ္စာနဲ့ပြောရင်ဒုက္ခသစ္စာဘာနဲ့စခဲ့တော့ဒုက္ခသစ္စာနဲ့စခဲ့တယ်ဘာနဲ့စခဲ့လဲအဲ့ဒီဝိညာဉ်ရတဲ့ပုဂ္ဂိုလ်တိုင်းဝိညာဏပစ္စယနာမရူပံဆိုနာယုတ်ကောင်းမပေါ်ဘူးလားအဲ့ဒီနာယုတ်မှာစေတသိက်နာရဲ့ဟောဒီယုတ်တရားတွေက32ပုံတရဝါတွေထဲမှာ28ပါသောယုတ်တွေကပါပြီးသားဆိုတော့ရူပခန္ဓာရဲ့ဝေဒနာခန္ဓာရဲ့သင်ညက်ခန္ဓာရဲ့သင်္ခါရခန္ဓာရဲ့လို့ခန္ဓာ4ပါးရဲ့ဒီကဝိညာဉ်နဲ့ခန္ဓာရဲ့ခန္ဓာ5ပါးပြသွားတယ်ခန္ဓာဘယ်နှပါးပြသွားလဲအဲ့တော့ဒီဝိညာဉ်ကပဋိတန်တေစိတ်ဘဝမှာဥဆုံးစဆုံးဖြစ်တဲ့စိတ်မို့လို့ဝိညာဉ်နဲ့ခန္ဓာဒီနံကတော့စိတ်ကိုမိတွေ့ဖြစ်ရတဲ့စေတသိက်တရားဘာတရားလဲအဲ့ဒီစေတသိက်52ပါးမှာဝေဒနာစေတသိက်ကဝေဒနာခန္ဓာသင်ညာစေတသိက်ကသင်ညက်ခန္ဓာစေရနာဥဆောင်တဲ့စေတသိက်50ကသင်္ခါရတဲ့ခန္ဓာဆိုတော့ဒီနံတရားလေးမှာကနံခန္ဓာ3ပါးဟောဒီဝိညာဉ်နဲ့တွဲလိုက်ရင်နံခန္ဓာ4ပါးဒီကယုတ်တရားကရူပခန္ဓာဆိုတော့ခန္ဓာ၅ပါးမစုံသွားဘူးလားအပယ်လေးပုံသားလဲဝိညာဏံယုတ်တိခန္ဓာ၅ပါးရတာပဲသူကရိလူနာပြမလည်းပဲဝိညာဏံယုတ်တိခန္ဓာ၅ပါးရတယ်ဒီခန္ဓာတွေကိုဘာသစ္စာလို့ဟောဒုက္ခသစ္စာဘာသစ္စာလဲဒုက္ခသစ္စာစင်ရဲ့ခြင်းအမှန်တရားလို့ဟောထားတယ်နော်အဲ့တော့စုံအောင်ပြောချင်အောင်မယ်ဝိညာဏံယုတ်ကခန္ဓာ၅ပါးစုံသွားတဲ့အတွက်တရားနာဖတ်တာဝေဒနာတွေမှာအပယ်လေးပုံသားတွေလူနတ်ပြမာတွေများပါဠိဥမ္မလလို့ကံသင်္ခါရရဲ့ပြစ်ချမှုအောက်မှာတတ်မှတ်ထားတဲ့သရဝါတွေပုံသဏ္ဍာန်အလိုက်ကိုဖော်ပြနေပြီးတကယ်အစွဲကြီးစွန့်နေတဲ့အရာတွေဟောဒီပြထားတဲ့တရားတွေထဲမှာရှိမလားဆိုတာကိုကြည့်လိုက်တော့တလာယရနာဆိုတာကတိယာဌာန6နေရာမျက်စိ
နာနှာခေါင်းလျာကိုယ်စိတ်ပြောကြည့်ပါဦးမျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုတဲ့အဲ့ဒီတရား6ပါးဟာတရားဝါးတွေအလုံးမှာပါလာပြီဆိုတော့မျက်စိရဲ့နားရဲ့နှာခေါင်းရဲ့လျာရဲ့ကိုယ်ရဲ့ကရုပ်တရားထဲမှာပါတယ်စိတ်ကတော့အခုပြောနေကြတဲ့ပြောစဲစိတ်တွေလှုပ်ခြင်းတဲ့စိတ်တွေကြံ့ကျင်တဲ့စိတ်တွေဟာပဝတ္တိစိတ်တွေအဲ့ဒီစိတ်ကဝိညာဉ်နဲ့ခန္ဓာဘာခန္ဓာလဲဝိညာဉ်နဲ့ခန္ဓာဆိုတော့ဟောဒီဘဝမှာဥဆုံးစားဆုံးဖြစ်တဲ့ပရိတန်တွေစိတ်နဲ့ဒီကဝိညာဉ်နဲ့ခန္ဓာနဲ့ဒီကဝိညာဉ်နဲ့ခန္ဓာနဲ့တူရတူရပေါင်းလိုက်တော့ဝိညာဉ်နဲ့ခန္ဓာဒီကမျက်စိနားနာလျာကိုဆိုတဲ့ရူပက်ခန္ဓာနဲ့ဒီကရုပ်တရားကရူပက်ခန္ဓာနဲ့တူရတူရပေါင်းတော့ရူပက်ခန္ဓာအဲ့လို့ဆိုရင်ဝိညာဉ်နာယုတ်တရဏသည်ခန္ဓာ၅ပါးရဲ့ပြန်အကျုံးမဝင်သွားဘူးလားဒါမြင်ပုဂ္ဂိုလ်တတ္တဝါဖြစ်တွေ့တာလားခန္ဓာဖြစ်တွေ့တာလားမှတ်ထားနော်ဝိညာဉ်ရဲ့နာယုတ်ရဲ့တရဏထဲမှာကြည့်လိုက်တော့ကံပစ်ချလို့ဖြစ်ပေါ်လာတဲ့တရားဝါတွေရဲ့ပုံတရံတွေပြောက်ပြီးတော့အကောင့်ထဲတွေမတွေ့ရဘဲနဲ့ခန္ဓာ၅ပါးပေါ်ပုံလေးရှင်းသွားပြီ။ကဲဆက်ပြီးကြည့်ပါ။တရဏပစ္စယဖတ်တော်ဖတ်တာဆိုတဲ့တရား။မျက်စိနဲ့အစင်းစုံရင်မြင်တွေ့ဖတ်တာလာမှာပဲ။နားနဲ့အတန်စုံရင်ကြားတွေ့ဖတ်တာလာမယ်။နှာခေါင်းနဲ့နံ့စုံရင်နံတွေ့ဖတ်တာလာမယ်။လျှာနဲ့အရသာစုံရင်စားတွေ့ဖတ်တာလာမယ်။ကိုယ်နဲ့တွေ့ထိစရာစုံရင်ဖုဒ္ဓဘာဆိုတဲ့ ठी တွေ့မှုလာမှာပဲအဲ့တော့မိမိတို့ရဲ့တန်တန်မှာအဲ့ဒီလိုတွေ့ထိတဲ့ဖတ်တာလဲလာမယ်မြင်တွေ့ဖတ်တာကြားတွေ့ဖတ်တာနံတွေ့ဖတ်တာစားတွေ့ဖတ်တာ ठी တွေ့ဖတ်တာအဲ့ဒါအပြင်ကိုမနှောနဲ့ကြံတွေ့ကြတဲ့ဆိုရင်ကြံတွေ့ဖတ်တာကိုမလာဘူးလားဒါမြင်ရင်တရဏ6ပါးရှိတဲ့အတွက်ဖတ်တာ6ခုဖြစ်လာတယ်အဲ့ဒီဖတ်တာတရားသည်စေတသိက်တရားဒီစေတသိက်တရားသည်ဟောဒီနံတရားထဲမှာစေရနာဥဆောင်တဲ့စေတသိက်50ကိုပြောချခဲ့တယ်။အဲ့ဒီထဲမှာပါတယ်ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုသင်္ခါရခန္ဓာလို့မှတ်ထား။ဘာခန္ဓာလဲ?သင်္ခါရခန္ဓာ။ဒါမြင်ဖတ်တာဒီပုဂ္ဂိုလ်တ attva လားခန္ဓာလား။အဲ့ဒီတစ်ချက်ဉာဏ်ရှင်းသွားပြီ။ဖတ်တာဒီသင်္ခါရခန္ဓာဆိုတော့ဝိညာဉ်နိုင်ကိုတဏဖတ်တာဆိုတဲ့ဒီတရား၄ပါးထဲမှာအာကုတ္တကံကပြစ်ချလို့အပယ်၄ပုံသားကိုတွေ့သလား။အပယ်၄ပုံသားဖြစ်တွေ့ကိုမတွေ့ဘူးနော်။ခန္ဓာသာလျင်တွေ့တယ်ကုသိုလ်ကံကပြစ်ချလို့လူနတ်ပြမလို့စမ်းဖို့ဆွဲပင်တဲ့ဝိညာဉ်နာယုတ်တဏဖတ်တာထဲမှာလူနတ်ပြမတွေ့တာလားခန္ဓာပေါ်တာလားဒါလေးတစ်ချက်ဉာဏ်ရှင်းပါစေနော်ခန္ဓာလို့အမှန်သိရင်ဒိဋ္ဌိကပြုတ်တော်မှာယနေ့တော်စီများကခန္ဓာရှိပြောက်ပြီးတော့ပုံတရံအခြေတွေကိုလက်ပြီးဒါလူဒါနတ်ဒါပြမဒါယောက်ျားဒါမိန်းမဒါအပေလေးပုံသားလို့စမ်းဖို့တွေနောက်ကိုတကယ်လိုက်နေကြတာတကယ်ထင်နေကြတာတကယ်ဆွဲနေကြတာအဲ့ဒါတွေအလုံးဘာတစ်ခုမှမဟုတ်ပဲねခန္ဓာပဲရှိတယ်ဆိုတာလေးကိုသိစေခြင်းတဲ့အတွက်ဖခင်ကဝိညာဉ်ရှိတယ်နာယုရှိတယ်တရားနာရှိတယ်ဖတ်တာရှိတယ်ဒါရီယာရေးပုဂ္ဂိုလ်တ attva မဟုတ်ဘူးခန္ဓာတွေပဲလို့တရုပ်ဖော်ထားတဲ့တရားကိုယနေ့တော်စင်များတရုပ်ကွဲအောင်လို့ရှင်းပြတဲ့အတွက်အခု၄မျိုးရှိသွားပြီပုဂ္ဂိုလ်တ attva အแทပေါ်တာလားခန္ဓာပေါ်တာလားကဲဖတ်တာပြစရာဝေဒနာဆိုတော့ခံစားတတ်တဲ့တရားကဝေဒနာမြင်တွေ့ဖတ်တာဖြစ်ရင်မြင်တွေ့ခံစားလာတော့မယ်။ကြားတွေ့ဖတ်တာလာရင်ကြားတွေ့ခံစားလာတော့မယ်။နံတွေ့ဖတ်တာလာရင်နံတွေ့ခံစားလာမယ်။စားတွေ့ဖတ်တာလာရင်စားတွေ့ခံစားလာမှာပဲ။ ठी တွေ့ဖတ်တာလာရင် ठी တွေ့ခံစားလာမှာပဲ။ကြံတွေ့ဖတ်တာလာရင်ကြံတွေ့ခံစားလာမယ်ဆိုတော့ခံစားမှုက6ခုမလာဘူးလား။အဲ့ဒီခံစားတယ်ဆိုတော့ပုဂ္ဂိုလ်တ attva ကခံစားတာမဟုတ်ဘူး။ဝေဒနာကခံစားတာ။ဘယ်သူကခံစားလဲ။ဒါမြင်ခံစားတဲ့ဝေဒနာသည်ဟောဒီနံတရားထဲမှာပါတယ်။ဒီနံစေတသိက်50 52ပါးထဲမှာဝေဒနာစေတသိက်ကဝေဒနာခန္ဓာလို့မပြောခဲ့ဘူးလားကဲဒီမှာဝေဒနာခံစားမှုကလည်းဝေဒနာခန္ဓာဆိုတော့တူရပံပေါင်းလိုက်ရင်ဝေဒနာခန္ဓာဖြစ်သွားရောအဲ့ဒါကြောင့်မလို့ဝိညာဉ်နာယုတ်တလရဏဖတ်တာဝေဒနာဆိုတဲ့ဒီတရား5ပါးသည်ပုဂ္ဂိုလ်တ attva ပေါ်တာလားခန္ဓာပေါ်တာလားအဲ့လိုဆိုရင်အဝိဇ္ဇာအုပ်ချုပ်ပြီးအတိတ်ကလုပ်ခဲ့တဲ့ကံသင်္ခါရကပြစ်ချလို့ဖြစ်ပေါ်လာတဲ့တရဝါရီထဲမှာအပယ်လေးပုံသားလို့စမ်းပုတ်ဆွဲပင်တဲ့တကယ်ပေါ်တာကခန္ဓာဘယ်နှပါးပြောကြည့်ရအောင်ဝိညာဉ်နာယုတ်တလာယရဏဖတ်တာဝေဒနာဒီတရား၅ပါးကအပယ်လေးပုံသားလည်းပဲခန္ဓာ၅ပါးပေါ်တယ်တခါအဝိဇ္ဇာအုပ်ချုပ်ပြီးပုံညာပိသင်္ခါရအာနိစာပိသင်္ခါရလို့ဒီကံတရားတွေကိုပြုပြန်တော့လေဟောဒီပစ္စုပ္ပန်မှာဖြစ်ပေါ်လာတဲ့တရားကိုကြည့်လိုက်တဲ့အခါမှာလူနတ်ပြမလို့စမ်းပုတ်ဆွဲပင်တဲ့တကယ်ပေါ်တာကဝိညာဉ်နာယုတ်တရရဏဖတာဝေဒနာတရားပဏ္ဏပါအဲ့ဒီ၅ပါးကိုခန္ဓာ၅ပါးလို့ခေါ်တယ်เนาะဘာလို့ခေါ်လဲခန္ဓာ၅ပါးကဲဒီခန္ဓာ၅ပါးရတဲ့ပုဂ္ဂိုလ်တိုင်းသည်
သာတိပစ္စယသရမရဏလို့မဟောထားဘူးလားဖြစ်ပြီးရင်ပြတ်မှာမွေးပြီးရင်ဒီမှာပဲဒါကတခြားလားခန္ဓာတဘောလားတမင်ဒီခန္ဓာသည်ဖြစ်ပြီးရင်ပြတ်တယ်လို့မြဲလားမမြဲဘူးလားမမြဲတဲ့ခန္ဓာမို့လို့ဒုက္ခသစ္စာမမြဲတဲ့ခန္ဓာမို့လို့ဟောဒီခန္ဓာကြီးသည်ဖြစ်ပြီးရင်ပြတ်တယ်မွေးပြီးရင်ဒီတာမို့လို့ပြတ်တဲ့တည်တတ်တဲ့သဘောသာရှိတဲ့အတွက်ကြောင့်မို့ဒုက္ခလားဒုက္ခလားတမင်ဖြစ်တဲ့ပြတ်တဲ့ဒီခန္ဓာရဲ့သဘောတည်ပင်ဆင်းရဲတဲ့သဘောကိုပြတဲ့အတွက်ဒုက္ခသစ္စာလို့ဟောတာကမမှန်ဘူးလားကဲအဲ့ဒီဖြစ်တတ်တဲ့တရားပြတ်တတ်တဲ့တရားခန္ဓာကြီးကြထားတဲ့မိတို့အားလုံးဒီတွေ့တွေ့နဲ့ကြီးရင်လာတဲ့အိုခြင်းတရားကိုမအိုအောင်ကောဟန်တာလို့ရလားနာလာတဲ့တရားကိုမနာအောင်ကောလှုပ်လို့ရလားတည်တတ်တဲ့တရားကိုလည်းမတည်အောင်လှုပ်လို့ရလားကိုယ့်လိုကိုယ့်ကြိုက်ကိုယ့်သဘောဘယ်နေရာပါတော့မပါတဲ့အတွက်ကြောင့်မလို့အတ္တလုံနေတဲ့အစွဲတွေကိုဖျောက်စေတဲ့အစိုးမရတဲ့အနတ္တပဲရှိပါလားလို့ခန္ဓာကမပြောဘူးလားအဲ့ဒါကိုသိရင်အနတ္တနဲ့ပဲခန္ဓာပါသစ္စာဒုက္ခသစ္စာဒါလို့ဆိုရင်ဘယ်ခန္ဓာရရဒုက္ခကြီးပဲဆိုတာပေါ်မသွားဘူးလားအပယ်လေးပုံရောက်တော့လည်းပဲဒုက္ခသစ္စာလူပုံရောက်တော့လည်းပဲဒုက္ခသစ္စာနတ်ပုံရောက်တော့လည်းဒုက္ခသစ္စာပြမပုံရောက်တော့လည်းဒုက္ခသစ္စာအဲ့လို့ဆိုရင်ရောက်တဲ့ဌာနဘယ်နေရာကောင်းလို့ဒါကြောင့်ယောက်ျာဌာနယောက်ျာဌာနစင်ရဲ့လစင်ရဲ့လယာယဇာတိစင်ရဲ့တိယောက်ျာဇာတိစင်ရဲ့တိယောက်ျာဌာနစင်ရဲ့လစင်ရဲ့လယာယဇာတိစင်ရဲ့တိယောက်ျာဌာနစင်ရဲ့လယာယဇာတိစင်ရဲ့တိရောက်တဲ့ဌာနကိုကြည့်အပင်လေးပုံကြည့်လဲခန္ဓာ၅ပါးဒုက္ခသစ္စာလူပုံနတ်ပုံမြတ်ပုံကောင်းတယ်လို့ပြောတဲ့နေရာလဲပဲခန္ဓာ၅ပါးဒုက္ခသစ္စာဒါကြောင့်စင်ရဲ့ခြင်းတရားတွေနဲ့သာရောက်တဲ့ဌာနကပြနေတာမို့လို့တခုမှကြိုက်စရာမရှိဘူးလို့ဖခင်ကထပ်မဟောရဘူးလားမိမိတို့လူချမ်းသာကိုသဘောကျတယ်နတ်ချမ်းသာကိုသဘောကျတယ်ပြမချမ်းသာကိုသဘောကျတယ်ဆိုတာဟေ့သဘောကျစရာမဟုတ်ဘူးဒါတွေအလုံးဟာဒုက္ခသစ္စာလို့ဖခင်ကတလုံးနဲ့깟မဟောဘူးလားအဲ့ဒါကဘု து သဘောလဲမိတော့ခန္ဓာရဲ့သဘောဘု து သဘောလဲတမင်ခန္ဓာရတဲ့ပုံကိုယ်တိုင်းဘာသစ္စာရမလဲဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကိုမသိတဲ့အတွက်ကြောင့်မလို့ယနေ့သတော်စင်များကအပယ်လေးပုံနဲ့စာရင်လူဘဝကကောင်းတယ်ကွာလူဘဝတောင်မှစင်ရဲ့ချမ်းသာရှိတဲ့အတွက်လူချမ်းသာကိုမဲ့မောကြတယ်နတ်ဘဝလည်းပဲနတ်စည်းစိမ်နတ်ကမ္မကုံဝင်နဲ့နေရတာကိုသဘောကျကြတယ်အဲ့ဒီလိုသဘောကျတယ်ဆိုရင်စည်းစိမ်ချမ်းသာလို့ထင်တဲ့ပုံကိုမမောတဲ့သတ္တနာမလားဘူးလားလားမလားယနေ့မိမိတို့ပစ္စည်းမရှိတာနဲ့ပစ္စည်းရှိတာဘယ်ဟာသဘောကျပစ္စည်းရှိတာသဘောကျတာပဲအဲ့တော့ကိုယ်မှာကစားတရားမရှိရင်ဒုက္ခစားတရားရှိရင်ဒုက္ခနေစရာမရှိရင်ဒုက္ခနေစရာရှိလာရင်ဒုက္ခအဲ့လိုဆိုရင်နေစရာမရှိတဲ့အချိန်သာဒုက္ခနေစရာရှိတော့မပျော်သွားဘူးလားစားတရားမရှိတဲ့အခါမှာဒုက္ခစားတရားရှိတဲ့အခါကျတော့ပျော်သွားပြန်ရောအဲ့လိုဆိုရင်ဒုက္ခမြင်သေးလားပြောပါဦးဒုက္ခမြင်သေးလားကဲဒုက္ခမမြင်ဘူးဆိုရင်ဒုက္ခလို့ထင်ရင်ဒီဘဝကိုမခင်လားခင်မလားခင်တာကတဏဆွဲလန်းတာကဥပါဒရအောင်ကြိုးစားတာကကဲကာမဘဝပစ္စယဇာတိကြောက်တယ်မကြပြန်ဘူးလားကဲဇာတိပါတိစ္ဆာလက်ရှိပြစ္ဆုတ်ပံနဲ့ခန္ဓာ၅ပါးပါတိစ္ဆာဩဒီတရားတွေဒီဒုက္ခနဲ့ဒုက္ခအလဲလဲလုံနေပါလားမသိတာကအဝိဇ္ဇာချော့ထားတာကတဏအမှန်ကိုမမြင်တဲ့အဝိဇ္ဇာကြောင့်တဏှာရဲ့အချော့မြူအောင်မှာတော်စင်များကဒုက္ခကိုလုံးလုံးမသိဘဲနဲ့ဒုက္ခလို့ထင်ပြီးတော့မှကျူးစမ်းနေသည်မြအနာကတန္တရာမှာအော်ဒုက္ခကြီးပြန်ရနေတာဟာယနေ့တိုင်အောင်ပဲဒုက္ခစက်မသိမ့်မဲနဲ့ငါတို့ခံနေရပါလားလို့တရားတွေသာမနာရရင်ပေါ်ပါမလားအခုတရားတွေနားလို့သိလာပြီဟေအစအလေအဆုံးကိုပြန်ပြောင်းပြီးကြည့်လိုက်တော့ယနေ့ဝိညာဉ်ဆိုတဲ့ဒုက္ခကြောက်တဲ့ကိုလည်းအချင်းချင်းမကြခဲ့ဘူးလားကြခဲ့တယ်နော်ဇာတိကြောက်တဲ့ကိုလည်းအကျဉ်းချင်းထပ်ပြီးတော့မရောက်ခဲ့ဘူးလားအဲ့ဒါလို့ရောက်ခဲ့သမျှကိုပြန်ကြည့်လိုက်တော့ဟောဒီပစ္စုတ်ပံမှာဒုက္ခကြောက်တဲ့ကိုချတာသည်အတိတ်ကကံကိုဘသူအုပ်ချုပ်ခဲ့အဝိဇ္ဇာဒါမြင့်မတိဘဲနဲ့အဝိဇ္ဇာအုပ်ချုပ်ပြီးလုခဲ့သမျှဒုက္ခတွေကြီးပဲရောက်တယ်ဆိုတာကိုနှစ်အကွက်ခံတာရတဲ့ပုံကိုယ်တိုင်းကတက်တယ်မခံဘူးလားခံလားဒါမြင့်ဒုက္ခကြီးပဲရစေတဲ့တရားကိုကံကလုတ်တယ်ဒီကံကိုအဝိတ္တကအုပ်ချုပ်တာဖြစ်လို့အဝိတ္တအုပ်ချုပ်တဲ့ကံမှန်သမျှသည်တခြားလားဒုက္ခရောက်ဖို့လားအဲဒုက္ခရောက်ဖို့ဖြစ်တဲ့အတွက်ကြောင့်မလို့ဒုက္ခဖြစ်အောင်လုတ်တဲ့တရားမို့လို့အဝိတ္တနဲ့သင်္ခါရကိုအတိတ်မှာတမှုရိယသစ္စာလို့ဟောတယ်ဘာလို့ဟောတမှုရိယသစ္စာဆိုတာဒုက္ခဖြစ်ကြောင်းအမှန်တရား
ပြောလိုက်ပါဒုက္ခဖြစ်ကြောင်းအမှန်တရားဒီပါတ္တစ္စာသမုဒိယတ္တစ္စာအဲ့တော့အဝိဇ္ဇာသင်္ခါရဆိုတဲ့အကြောင်းတရားနှစ်ပါးဒီဟောဒီပစ္စုပန်ထဲမှာဘယ်ရက်ဌာနကိုပဲရောက်ရောက်ဘယ်ဘုံဌာနကိုပဲရောက်ရောက်ဘယ်သရဝါပဲဖြစ်ဖြစ်ဒုက္ခကြီးပဲဖြစ်တဲ့အတွက်ကြောင့်မလို့ဒုက္ခဖြစ်အောင်လုပ်တဲ့တရားဆိုတာမမှန်ဘူးလားမှန်လားအဲ့ဒါကြောင့်ပါတ္တစ္စာသမုဒိယတ္တစ္စာယနေ့ရောက်ဝဌာနရောက်ဝဘုံဘဝတွေထဲမှာခန္ဓာ၅ပါးကြီးပဲရလို့ဖြစ်ပြီးရင်ပြတ်တဲ့အနိစ္စဖြစ်ပြီးရင်ပြတ်တဲ့ဒုက္ခဖြစ်ပြီးရင်ပြတ်တဲ့အနတ္တသာလည်းပျက်စီးတတ်တဲ့သဘောခန္ဓာကပြောတာမှန်လို့နဲ့အားကြီးတဲ့ကြောင့်မလို့ဒုက္ခမျိုးများမပါကွာဆင်းရဲတက်တက်လို့သိစေခြင်းတဲ့အတွက်ဘုရားကပါတ္တစ္စာလို့ဟောဒါမြင်ဒုက္ခသစ္စာကြီးပဲရမထားဘူးလားအေးဒုက္ခသစ္စာကိုကိုကနေပြီးသားနဲ့သမီးနဲ့တက်တက်ဝုန်းဝုန်းပစ္စည်းဥစ္စာနဲ့တင်းအောင်တင်းတယ်ကြည်ကြည်နက်နက်နေနေရရင်ဒုက္ခပျောက်ပြီးဒုက္ခထင်တဲ့အတွက်နှစ်ကွက်ကတရားတွေကိုပြန်သဘောကျလို့လူကျင်တာကဘာသူပါလိမ့်တဏှာနှစ်ကွက်ထဲမှာရှိတဲ့တရားတွေမှန်သမျှဘယ်တရားကိုထောက်ထောက်ဝิญဉေပဲထောက်မလားနာယုတ်ပဲထောက်မလားသလာနာပဲထောက်မလားဖတ်တာပဲထောက်မလားဝေဒနာပဲထောက်မလားကြိုက်တဲ့တရားကိုထောက်ပါသစ္စာအပယ်လေးပုံသားလည်းပဲဒီခန္ဓာမပေါ်ဘူးလားလူနှက်ပြမှာလည်းဒီခန္ဓာမပေါ်ဘူးလားပေါ်သမျှခန္ဓာပါသစ္စာအဲ့ဒီဒုက္ခတွေကြီးပဲပြနေတဲ့တရားကိုမိမိကသဘောကျပြီးလူကျင်တယ်ဆိုမှတော့ဟောဒီတဏှာတိနှစ်ကွက်ကတရားကိုလူကျင်တဲ့အတွက်မသိဘဲနဲ့လူကျင်တာမို့လို့ဒုက္ခတွေကိုပြန်ကြိုးစားတာနဲ့မတူဘူးလားအေးဒါကြောင့်တဏှာအုပ်ချုပ်တဲ့ကံတွေသည်ဒုက္ခဖြစ်ကြောင်းတရားတွေကြီးသာဖြစ်တဲ့အတွက်သမုဒိယသစ္စာလို့ထပ်မဟုတ်ဘူးလားကဲဒီတော့အနာကတန္တရာမှာဇာတိမျိုးစုံ၆ထည့်ပြန်ကြရင်အိုသေးဒုက္ခကမလွတ်တဲ့အတွက်ကြောင့်မလို့ရသမျှခန္ဓာကိုပါသစ္စာလို့ပြန်ဟောဒုက္ခသစ္စာလို့ပြန်ဟောတယ်အဲ့တော့အကွက်၄ကွက်စုံသွားတဲ့အခါမှာတွေ့ကြည့်ရအောင်အတိတ်ကလုခဲ့တာကဒုက္ခဖြစ်အောင်လို့သမုဒိယသစ္စာယနေ့ပစ္စုပ္ပန်မှာကဒုက္ခတွေရထားလို့ဒုက္ခသစ္စာဒါကောမသိတော့တခါပြန်ကြိုးစားတာကဒုက္ခဖြစ်အောင်လုပ်တဲ့တရားတွေနဲ့ပြန်လဲတွဲတာဖြစ်လို့သမုဒိယသစ္စာအနာကတ္တတရာမှာရတာကလည်းခန္ဓာရမှာမို့လို့ဒုက္ခသစ္စာဒီလိုဆိုရင်ဒုက္ခဖြစ်ကြောင်းရဲ့ဒုက္ခရဲ့ဒုက္ခဖြစ်ကြောင်းရဲ့ဒုက္ခရဲ့မလဲဘူးလားလဲနေလားအဲ့ဒါကြောင့်မလို့အစကောကောင်းလားသမုဒိယသစ္စာနဲ့စခဲ့လို့မကောင်းဘူးလက်ရှိပြစ္ဆုတ်ပံမှာကအနေကောကောင်းလားကဲပြန်ပြီးကြိုးစားတာကလည်းဒုက္ခဖြစ်ကြောင်းနဲ့ပြန်ကြိုးစားတော့ကောင်းသလားအနာကတ္တတရမှာလည်းပဲခန္ဓာပြန်ရတော့ဒုက္ခတွေပြန်ရတော့ကောင်းသေးလားအဲ့ဒါကြောင့်မလို့အစာမကောင်းလဲမကောင်းအဆုံးမကောင်းဖြစ်လေသည်အစာမကောင်းလဲမကောင်းအဆုံးမကောင်းဖြစ်လေသည်ဘယ်နေရာကောင်းတာပါယနေ့တော်စင်များကကောင်းဆိုတာကိုကြိုက်ကြတယ်လေအဲ့ဒီကောင်းတယ်လို့ထင်ရတဲ့ကြိုက်เสียဘယ်နှရှိလဲဆိုတာကိုအခုအကွက်ကြက်ကြက်လှည့်ပြလိုက်တဲ့အခါကျတော့အစမှလည်းကောင်းတာမထွေဘူးအလဲကိုနေရတဲ့ဘဝမှလည်းဘယ်နေရာကောင်းလဲလက်ဆက်တော့လည်းမထွေပြန်ဘူးတခါဆက်ပြီးစူးစမ်းတဲ့နေရာတွေမြန်ကောင်းသလားကြည့်တော့လည်းအကောင်းမပါဘူးအဆုံးတက်ကိုကြည့်တော့လည်းအကောင်းပါသလားမပါတာလေးကအစကသမှုရရနဲ့စတယ်ဒုက္ခဖြစ်တဲ့တရားတွေဟောလက်ရှိပြစ္ဆုတ်ပံကဒုက္ခကြီးရနေတဲ့အတွက်မကောင်းပြန်ဘူးဒါကောမသိတဲ့ဒုက္ခဖြစ်ကြောင်းနေနဲ့ပြန်စားတော့ကောင်းသေးလားပြောပါဦးမကောင်းဘူးကဲဒီမှာကဒုက္ခနဲ့ဆုံးတော့ဆိုတော့ကောင်းသေးလားကဲဘယ်နေရာကောင်းတာပါတော့အဲ့ဒါဆိုတော်စင်မြတ်ကဘယ်နေရာကိုတွတ်ကြိုက်နေလဲပြောပါဦးမိမိတို့ကောင်းနေကောင်းနေချင်းပြီးကြိုက်နေကြတာအခုလက်ရှာကြည့်တဲ့ခါကျတော့ကောင်းတာတကွဲမှမရှိဘူးအကွက်အားဖြင့်ကြည့်တော့လည်းပဲအတိတ်မှလည်းကောင်းတာမပါပြစ္ဆုတ်ပံလည်းကောင်းတာမပါအနာကလည်းကောင်းတာမတွေ့ဩငါတို့ဗာမြန်ကြိုက်တယ်ဆိုတဲ့အဖြေလေးတစ်ခုထုတ်လို့မရသွားဘူးလားကြိုက်စရာမတွေ့ဘူးဆိုရင်ယနေ့တော်စင်များကဩဒီအတွင်းမှာတော့ကြိုက်စရာမရှိဘူးဟေ့ဖះဟောတဲ့တရားနိဗ္ဗာန်ဆိုတာကတော့ချမ်းသာတယ်ပြောတယ်ဘလောက်ချမ်းသာလဲသိကျင်တယ်ဆိုရင်လွတ်မြောက်အောင်ကြိုးစားရင်မတွေ့ဘူးလားတွေ့မလားကဲဒါကအကွက်နဲ့လှည့်ပြတာအခုခန္ဓာကိုကြည့်ရင်ခန္ဓာရဲ့အစဉ်ဟာဇာတိမွေးမယ်စရာအိုတဲ့လက်တွင်းမှာနေရမယ်မရဏသိရမယ်ဇာတိစရာမရဏပြောပါလည်းနေရတဲ့ခန္ဓာကြီးဒီဇာတိဇရာမရဏသုံးမျိုးပေါ့နော်အဲ့ဒီဇာတိကကြီးစတင်ပြီးတော့မိမိတို့ဇာတိကဖြစ်မလာဘူးလားအဲ့ဒီဖြစ်လာတဲ့အမိဝန်းတွင်အောင်းတဲ့ကာလမှာအနည်းငယ်လေးမြဒုက္ခမျိုးများမပါဘဲဆင်းရဲတက်တက်နဲ့ဒုက္ခိတဘဝမဲမောင်ကျင်းမြောင်းလာတဲ့အရက်မှာနန်းနန်းစောစောနဲ့ပုတ်တိုးတဲ့အတွင်းမှာကို6လကျော်10လနီးပါးဒုက္ခမခံခဲ့ရဘူးလားအဲ့ဒီဒုက္ခခံခဲ့ရတာကလည်းဒုက္ခတက်တက်နဲ့နေရတာမဟုတ်လို့ဇာတိဒုက္ခသစ္စာလို့ဖះမဟုတ်ဘူးလားအဲ့ဒီဒုက္ခကနေလွတ်မြောက်လာတော့ဟောဒီပြစ္ဆုတ်ပံကိုရောက်လာကြပြီအမိဝန်းတွင်းကကျွတ်လာကြတဲ့ကယနေ့တိုင်အောင်တနည်းမှအငြိမ်မနေရအောင်ခန္ဓာကြီးကနှိမ့်ဆက်မထားဘူးလား
Nisa Talu Lebe, O Kuyatana Man Yonekite, Tainu Yono, Tapiade, Talu Yono, Twapiade, Twalu Yono, Lepiade, Salu Pia, Jane, Pidole, Doka, or Pibianole, Doka, Sabanole, Doka, Behamian Kaulemi, Takuma, Makambu, Dikana Kujidem, Amyedan, Pilwa Yungani Yare, Nisa Muriko Makayaula. Kenya Bogo, Nade, Jene Kate, Kate, Sude, Honest Sude, Kurina Gomanisa Pula. Bimbaga Yati Urugane, Elon Kanya Biami, Pulon Kanya Biami, Edanga Nisalu Kanyade, Pudanga Nisalu Kanyade, Kenya Pogogo, Amyem Mapian, Nisa Talu, Kanyaraha, Yanik Kanayade Pogure, Majona Jona. Dami in Sara Surek. Deyale Dwima, Niyade Kama, Tazaklima Matatalu, Tuya Nisa Mugo, Kenya Poguga, Kanaga Nisarale Kanyade, Bimbaga Nisat Magula Kanyade, Dijade Ma, Ujindia Pizimujan. Kanakojiha, a tainta lemakao. No nene de atai lady, yin yo pido, piasi lade, but yin yede don lade. Twari jo nadi, tain kari, kaimbido, mielone, muere a tigole, a yaine tutoye. Nisamu oma, kanda yade pokole, malo oma kayaula kayala. Ke dami, a nisa kandetene, sarale drima, niadule, patisa, dokatisa. Sadile, dokatisa. Sarale, dokatisa. Gay, digani, pido, no so, tire chico, canleare, marana, letrimago, matessina ula. Dajon, tarawari, piersi, so show, ti we winyarale, tukamu, doka, lo piaga, hore, maranambi, doka, tisagamapoza ula. Eloso in sadi le patisa. Zara le patisa. Marana le patisa. Eloso in sadi, sara, marana sude, deari ha, dokane, same, dokane, niame, dokane, son tati. Kanda yare poku rema luchandale, pegasa, sadigasa. Padune niamle, sarane nia. Padule drima lansomle, marana le drima lansome. Nachanda drima chandalebe, sadigasame, sarane niame, marana le drima, sontame, soro, sadi asa, patesa, dokatesa. Marana, sarazure, alemaniaro le patesa. Marana lansono le patesa. Asa alesum, dokane sa, dokane ni, dokane sontada molu, penia kauna par. Beniama Gaunama Parago, Jenny Duriga, Pago, the Bojare Surago, a piece Yamede, Payaga, a piece Yabirago, Jenny Drozim Yago, Paya Prinip and Pudwado, Lebe, Paya, Dea, Hoja Gede, the Marigo, Tangaro Simedigo, a sincere sons of Tain Day, Bidoma, Agulu, Pian Bido, Hobio Piadare, Drejamlu, Najare, Mido, Yenema, Lindoare, the Bogom Siula, Gedeloso, ye, Parisa the Mopa, Asa Ale, Sone, Wibandole, Kauna kuma, matuyabu. Kanda a sene piarole, a sale macang, a le lemacang, a thon lemacang, so rama bodaula. Elo, bodabi, so ye, do yake de poa jiti, the katala dokarila. Now yamala, the chala dokarila. Eri dokam, mandamiaco, can lo ye, mayaula yamala. A dega can pichalo, dokari, yokepi. Erago matilo, cani piano ye, dokapia miaula yamala. Get dokam, mandamiaco, but do gapi. Ganga pida, but you got bile? Eric Gani Mandamiaco, you need Rosim Yaga, Piso Panya, Ducari, Gumati, eh? But you got la male, Dana. At the Nala and Swell and Ubarangomalaula. Get you that a cani gomapola. Dica Mandamiaco, but do Ocho below me, eh? Dana Ocho below me, but do lone, eh? Dana Ocho below the Gani Mandamia, Ducaja of the Piamajaula. Damien Doka Mandamiaco, look be it, dear Gango, Jenny, Porto Jaya, Ansuro. Gango Naupian Upatan Simantana Ochoti Gango Naupian Upatan Simantana Ochoti Yanni Mimido de Rui Hori Doka ne Doka Alele Lopi Pawat Tanji Yanite on Shigede Doka Mason nine bawa sojigo do bajao mian chong na le me yin kan ni lou khe lou. Di kan go patu o chou le me ro tan na patu o chou le. Ta mien tan na o chou bi lou khe ta mian kan ni di ba ya chong le me ro doukha ya chong. Ba ya chong le. Gedi lo so yin doukha pshite lete bobi la. Doukha pshite lete bobi la. Tan de chen da gosin ne sain la. Piamma de jane go sign la. Eh, but do ne mamma sign mu hate it. Don't come, madam yako, look in it, ah. Tena upa jang, gang,
ပြောလိုက်ပါဟောဒီတဏှာဥပါဒံကံဆိုတဲ့တရား၃ပါးစီဒုက္ခကြောက်แท้ကြီးပဲတွန်းချနေတဲ့တရားတွေဆိုရင်မမှန်ဘူးလားအဲ့ဒီဒုက္ခကြောက်แท้ကြီးပဲတွန်းချနေတာမို့လို့တို့အချိန်ချင်းဒုက္ခမရောက်ခဲ့ဘူးလားအေးဒုက္ခရောက်တာကိုလုတ်တဲ့သူသည်တဏှာဥပါဒံကံဆိုတော့တို့အတွက်မိတ်ဆွေလားယံသူလားပြောပါပြောပါကဲဒါကြောင့်မလို့တဏှာဥပါဒံတဏှာဥပါဒံကံသုံးဓာန်ကံသုံးဓာန်အမှန်ယံသူဖြစ်လေသည်အမှန်ယံသူဖြစ်လေသည်တဏှာဥပါဒံတဏှာဥပါဒံကံသုံးဓာန်ကံသုံးဓာန်အမှန်ယံသူဖြစ်လေသည်အမှန်ယံသူဖြစ်လေသည်တဏှာဥပါဒံတဏှာဥပါဒံကံသုံးဓာန်ကံသုံးဓာန်အမှန်ယံသူဖြစ်လေသည်ကဲတဏှာရဲ့ဥပါဒံရဲ့ကံရဲ့တိမိတ်ဆွေလားယံသူလားယံသူကဘယ်နှယောက်3ယောက်ယံသူဘယ်နှယောက်လဲအဲ့ဒီယံသူ3ယောက်တို့တွေကိုမှွေနှောက်နေလို့ဒုက္ခကြောက်ထဲကြီးပဲအချိန်ချင်းကြာခဲ့ပါတယ်အဲ့ဒီဒုက္ခကြောက်ထဲအချိန်ချင်းကြာခဲ့တဲ့ယံသူ3ယောက်ကိုယနေ့ဖော်ထုတ်ပြလိုက်တော့တဏှာဥပါဒံကံလို့မတွေ့ဘူးလားတွေ့သွားပြီလားဒါကြောင့်မလို့ဒီတရား3ပါးသာလျှင်တို့ကိုဝိုက်မှွေနှောက်နေတာဖြစ်လို့ဟောဒီပစ္စုပန်တွေကကြည့်လိုက်ပါခန္ဓာ၅ပါးကိုဒုက္ခသစ္စာလို့ဟောပင်တဲ့ယနေ့သတော်စင်များကတလဲနာဆိုတဲ့မျက်စိနားနာလျာကိုစိတ်ပေါ်ရာဌာန6နေရာမှာမျက်လုံးလေးဖွင့်လိုက်တာနဲ့မျက်စိနဲ့အစင်းလေးစုံရင်မြင်တဲ့သဘောလေးမပေါ်ဘူးလားကဲပေါ်လိုက်တာနဲ့ကြည့်ချင်တာကိုကိုကကြည့်ရမှာမကြည့်ချင်တာကြည့်နေရရင်မကြည့်နိုင်ဘူးကြည့်ချင်တာလေးကြည့်နေရရင်သဘောချနေပြန်တယ်ဒါမျက်လုံးကမြင်လိုက်ပြန်တော့လည်းပဲဟောကို့မှာကမြင်ကယုံ nant တရားတွေဟာဒုက္ခပဲကွာဖះကဟောပင်နေမြင်လိုက်တာကိုဒုက္ခလို့မသိမြင်လိုက်တဲ့နေရာလေးမှာကိုကြည့်နေတာကိုကြည့်နေရလို့သဘောကျနေရင်တဏှာတဏှာလာရင်ဆွဲလန်းတဲ့ဥပါဒံစူးစားတဲ့ကံယန္တူတွေပြန်မလာဘူးလားယန္တူတွေပြန်လာပြန်ပြီတက္ခမကြည့်ချင်တာကိုကြည့်နေရရင်ဒေါသမလာဘူးလားအဲ့ဒါဆိုရင်မြင်မြန်ဆန်ဆန်အဲ့ဒါကိုအကြည့်လွှဲပြီးတော့ကိုလှုပ်ချင်တာလေးကိုကြည့်ချင်တာလေးကိုပြန်ကြည့်နေတော့တဏှာမလာပြန်ဘူးလားဥပါဒံကံတွေလာပြန်ပြီနော်ဒါလို့ဆိုရင်မိတ်ဆွေလားယံသူလားယံသူဆိုတာကတတော်စင်မြတ်ကလက်တွဲရမှာလားလက်တွဲဖြုတ်ရမှာလားတနေ့တနေ့လက်တွဲဖြုတ်လားလက်တွဲနေလားကဲနားနဲ့တန်လေးတိုက်ပြန်ပြီးကြားလိုက်တယ်ကြားလိုက်တယ်ဆိုတဲ့ကိုကကိုကြားကျင်တဲ့အတန်ဆိုရင်သဘောကိုကြားလို့ကိုမကြားကျင်တဲ့အတန်ဆိုရင်နားကိုပိတ်ထားလိုက်တယ်မြ мян စံအဲ့ဒီအတန်နဲ့ဝေးတဲ့နေရာကိုသွားလိုက်မယ်ကိုကြားကျင်တဲ့အတန်လေးသွားပြီးတော့နားထောင်လိုက်မယ်တဏှာပြန်မလာဘူးလားဒါမြင့်ဒီတဏှာတွေကိုယ်ကိုမနှိမ့်ဆက်ဘူးလားနှိမ့်ဆက်နေတာအဲ့ဒီတဏှာတရားတွေအတန်ကြားတော့လည်းပဲဟောသူကနေရာယူတယ်အနံ့လေးနဲ့နှာခေါင်းဆုံပြန်တော့လည်းတဏှာကနေရာယူတယ်အရတာနဲ့လျာလေးတွေ့ပြန်တော့လည်းစားတော့လည်းကိုကြိုက်တာလေးစားကျင်တယ်ဆိုတော့တဏှာလာပြန်တယ်ဒါမြင့်ဒီတဏှာတွေဟောဒီခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းကိုအချော့ကောင်းကောင်းနဲ့နေ့စဉ်နေ့စဉ်ချော့ပြီးတော့ဆွဲခေါ်သွားတဲ့အတွက်ကြောင့်မို့သူတို့စင်များကတဏှာနောက်ကိုတစ်ခေါက်ကောင်မပါဘူးလားအဲ့လိုဆိုရင်သူအုပ်ချုပ်တဲ့ကံတွေမှန်သမျှဇာတိဆိုတဲ့ဒုက္ခကြောက်တဲ့ပြန်မကြောက်လားကြာလားအဲ့လိုဆိုရင်ယံသူကဘယ်နှယောက်ဘသူတွေပါလိမ့်တဏှာဥပါဒံဒါကြောင့်မလို့ယံသူ3ယောက်ယံသူ3ယောက်ဝိုင်းမှွေနောက်မဖောက်ဒုက္ခတွေ့ရမည်ယံသူ3ယောက်ဝိုင်းမှွေနောက်မဖောက်ဒုက္ခတွေ့ရမည်ယံသူ3ယောက်ဝိုင်းမွေနောက်မဖောက်ဒုက္ခတွေ့ရမည်ဩဒုက္ခတွေဘာကြောင့်များတွေ့နေတယ်လဲမေးရင်ဒီယံသူ3ယောက်မွေနောက်နေလို့မှတ်ထားလိုက်ပါသူတို့သာမမွေနောက်ရင်တို့ဒုက္ခရောက်ပါမလားအခုဒုက္ခဘာကြောင့်ရောက်တယ်လဲမေးရင်ယံသူ3ယောက်မွေနောက်နေလို့အဲ့ဒီ3ယောက်မွေနောက်ခံရတာလဲလက်ရှိရတဲ့ပစ္စုပန်ပေါ်နေတဲ့တရားတွေကိုခန္ဓာဒုက္ခလို့သိလို့လားမသိလို့လားမသိတာကအဝိဇ္ဇာချော့တာကတဏလမ်းပြောက်ဘူးလားပြောက်နေပြီလားအေးလမ်းပြောက်တဲ့အတွက်ကြောင့်မလို့တနေ့တနေ့သတော်စင်များသည်ငါတို့တွေဘာတွေများလုံနေကြတယ်လဲမေတော့ကံတရားတွေကြီးလုတ်တယ်လို့မှတ်ထားဘာတွေလုတ်တော့အဲ့ဒါကြောင့်မလို့ဆိုသူငါများစွာသူငါများစွာနေ့စဉ်မှာကံတာပြုလုပ်နေကြသည်သူငါများစွာနေ့စဉ်မှာကံတာပြုလုပ်နေကြသည်ဘာတွေလုပ်နေကြကံပဲလုပ်နေကြတယ်တနေ့တနေ့ဘာလုပ်လဲမေးရင်ကံတွေလုပ်နေကြတယ်အဲ့ဒီကံတွေကို
ကိုယ်နဲ့ကောမပြုတ်ကြဘူးလားကိုယ်နဲ့ပြုတ်သည်များကာယကံလုပ်နေတယ်နှုတ်နဲ့ကောမပြောဘူးလားနှုတ်နဲ့ပြောသည်များဝစီကံတွေလုပ်နေတယ်စိတ်နဲ့ကောမကြံဘူးလားစိတ်နဲ့ကြံနေသည်များမနောကံတွေလုပ်နေတယ်ဒါမြင်ကာယကံတွေလုပ်လိုက်ဝစီကံတွေပြောလိုက်မနောကံတွေကြံလိုက်နဲ့ကံသုံးပါးလှည့်လည်ပြီးမလုပ်နေဘူးလားအဲ့ဒီကံသုံးပါးကိုလုပ်တဲ့နေရာမှာလောဘအုပ်ချုပ်တဲ့ကံတွေကများတယ်လို့ဒေါသအုပ်ချုပ်တဲ့ကံတွေကမရှိဘူးလားမောဟအုပ်ချုပ်တဲ့ကံတွေကမရှိဘူးလားဒါဆိုရန်သူ၃ယောက်ကမှုေ့ပြန်ပြီအဲ့ဒီရန်သူ၃ယောက်မှုေ့နေတယ်များတော့ဒုက္ခကြောက်တဲ့မကြောက်လားကြားမလားကဲယနေ့တော်စင်များဒုက္ခတွေကိုဆက်ပြီးတော့တွုံမလားဒုက္ခကလွတ်အောင်ကြိုးစားမလားကဲဒုက္ခကလွတ်အောင်ကြိုးစားမယ်ဆိုရင်ယနေ့တော်စင်များသည်တနေ့တနေ့လုပ်နေတဲ့တရားတွေကကံကောင်းတွေလားကံဆိုးတွေလားကံဆိုးတွေလုံနေကြတာကံဆိုးတွေလုံနေပြီဆိုရင်ယနေ့ကံကောင်းရင်ဒုက္ခကလွတ်မယ်လို့ကောမထင်ဘူးလားအဲ့လိုဆိုရင်ကံဆိုးတာနဲ့ကံကောင်းတာဘယ်ဟာကြိုက်တော့ကံကောင်းတာကြိုက်တယ်ဘာကြိုက်တော့ဒါလို့ဆိုရင်ကံနှမျိုးလေးမှာတနေ့တနေ့လုံနေတဲ့ကံတွေကမကောင်းဘူးကွာကံဆိုးတာနဲ့ကံကောင်းတာကိုနှမျိုးခွဲလိုက်တော့သတော်စင်တွေကဘာကြိုက်တယ်ကံကောင်းတာကြိုက်တယ်ဘာကြိုက်လဲကဲကံကောင်းတာကြိုက်တယ်ဆိုတော့ဟောဒီပစ္စုပန်မှာရရှိထားတဲ့ဘဝခန္ဓာရတဲ့ပုံကိုယ်တိုင်းမှာဒုက္ခတော့တွေ့ပြီဟေ့အဲ့ဒီဒုက္ခတွေကလွတ်အောင်ငါတို့ကြိုးစားမယ်ဆိုတော့မကောင်းတဲ့ကံတွေကိုလုပ်ရင်အပယ်လေးပုံချောက်တယ်မကြဘူးလားကောင်းတဲ့ကံလုပ်ရင်လူချမ်းသာတဲ့ချမ်းသာဘဝချမ်းသာပြမချမ်းသာမရဘူးလားအဲ့လိုဆိုရင်ကိုကကောင်းတဲ့ကံလေးရွေးလုပ်မယ်ဆိုတော့အခုလိုဒါနကုသိုလ်တွေလုပ်ကြတယ်ပေါ့သီလကုသိုလ်တွေစောင့်ထိန်တယ်ဘာဝနာကုသိုလ်တွေကိုပွားကြတယ်တလို့ပွားတဲ့အတွက်ကြောင့်မလို့ကိုလုံးနေတဲ့ဌာနကံသီလကံတွေကြောင့်ဒီဘက်မှာကာမဘဝပစ္စယဇာတိဆိုပြီးလူချမ်းသာကောမဖြစ်ဘူးလားနတ်ချမ်းသာကောမဖြစ်ဘူးလားကဲလူချမ်းသာနတ်ချမ်းသာမြမချမ်းသာဖြစ်စေပြီအဲ့ဒီဖြစ်စေတာကဒီဘက်မှာလာပြီးတော့ကောင်းတဲ့ကံတွေလှုပ်လို့ပေါ့နော်ဘာတွေလှုပ်လို့လဲကဲကိုကနေပြီးတော့အာကုတ္တူတွေကိုသူများတဲ့တတ်ပြီးရှာမယ်သူများဥစ္စာခိုးရှာမယ်သူများအိမ်ရာကျုလို့မီရှာမယ်မဟုတ်မှန်တာတွေပြောပြီးရှာမယ်မိသားစုအရေးပြဿနာတွေပြေလည်ဖို့အတွက်ဒီမိသားစုကိုချစ်ခင်တဲ့တဏှာကြောင့်မကောင်းတဲ့အာကုတ္တူကံတွေလုပ်ရင်လည်းပဲအပယ်လေးပုံချောက်ထဲမကြဘူးလားဒါမြင်ကံကောင်းလားကံဆိုးလားကံဆိုးတဲ့အတွက်အပယ်ချောက်ထဲကြတယ်မိမိတို့ကလူချမ်းသာနတ်ချမ်းသာကိုလိုချင်တဲ့တဏှာကြောင့်ဒါနကံတွေလုပ်တယ်သီလကံတွေလုပ်တယ်ဘာဝနာကံတွေလုပ်တယ်ဒီကံကြောင့်လည်းပဲလူချမ်းသာနတ်ချမ်းသာမရဘူးလားကဲကံဆိုးလားကံကောင်းလားကံကောင်းအဲ့တော့ကံနှမျိုးခွဲလိုက်တဲ့နေရာမှာကံဆိုးနဲ့ကံကောင်းဘယ်ကံကိုကြိုက်ကြုံကံကောင်းတာကြိုက်တယ်ပြောပါဦးတဲ့အခုကံဆိုးကအပယ်လေးပုံချောက်ထဲကိုမချဘူးလားအာကုသို့ကံလုပ်တဲ့အတွက်ကြောင့်မလို့အပယ်လေးပုံကြောက်တဲ့ကြတော့ဇာတိပါတိစ္ဆာဒုက္ခတိစ္ဆာပြောပါပြောပါဇာတိပါတိစ္ဆာဒုက္ခတိစ္ဆာယနေ့တော်စင်များကကောင်းတဲ့ကံလေးတွေကိုလုပ်တယ်လူချမ်းသာလူချင်းနဲ့နတ်ချမ်းသာလူချင်းနဲ့ဒါနကုသို့ကံသီလကုသို့ကံဘာဝနာကုသို့ကံတွေလုပ်တယ်ဒီကံတွေကြောင့်ကမ္မဘဝပစ္စယဇာတိဆိုပြီးလူဇာတိနတ်ဇာတိမြမဇာတိမရဘူးလားလူချမ်းသာနတ်ချမ်းသာမြမချမ်းသာမဖြစ်ဘူးလားကဲဘယ်ချမ်းသာပဲဖြစ်ဖြစ်ဇာတိပါတိစ္ဆာဒါမြင်အပယ်လေးပုံကိုကြတော့လည်းပဲဇာတိဒုက္ခသစ္စာလူချမ်းသာနတ်ချမ်းသာဖြစ်တော့လည်းပဲဇာတိဒုက္ခသစ္စာကံဆိုးတော့လည်းပဲဒုက္ခကံကောင်းတော့လည်းပဲပြောပါကံဆိုးတော့လည်းဒုက္ခကံကောင်းတော့လည်းဒုက္ခယနေ့တော်စင်များတနေ့တနေ့ကံတရားတွေကြီးမလုတ်ခဲ့ဘူးလားကောင်းတဲ့ကံတွေလည်းလုတ်ခဲ့တယ်မကောင်းတဲ့ကံတွေလည်းလုတ်ခဲ့လုတ်ခဲ့သမျှကံဆိုးနဲ့ကံကောင်းကိုခွဲကြည့်လိုက်တော့ကံဆိုးလည်းပဲဒုက္ခကြောက်သေးပဲကံကောင်းလည်းပဲဒုက္ခကြောက်သေးပဲဒါကြောင့်မလို့ဘယ်ကံကြိုက်တယ်ကံဆိုးနဲ့ကံကောင်းဘယ်ဟာကြိုက်တယ်နည်းနည်းတော့ကြိုက်ပါဦးဘယ်ဟာကြိုက်ပြောကံကောင်းတာကြိုက်သေးလားကံကောင်းလည်းပဲကြည့်ဇာတိဘာသစ္စာတော့ကံဆိုးလည်းပဲအဖေရရှင်ကိုတော်မြတ်ကြီးကဟေ့ကံမန္တမမင်းတို့ရဲ့တန်တန်မှာရန်သူလို့မှတ်ထားကွာဟောဒီတဏှဥပါဒကံတွေကမင်းတို့ကိုအဆက်မပြတ်ဒုက္ခကြောက်တဲ့တွန်းပို့နေတာမို့လို့ရန်သူလို့မဟုတ်လားဟောလားအဲ့လိုဆိုရင်ကံကောင်းလည်းပဲဒုက္ခကြောက်တဲ့ကြမှာပဲကံဆိုးလည်းပဲဒုက္ခကြောက်တဲ့ကြမှာပဲအဲ့တော့သတော်စင်များကကံဆိုးတာနဲ့ကံကောင်းတာဘယ်ဟာကြိုက်တုံးမကြိုက်တော့ဘူးလားလုံးဝမကြိုက်တော့ဘူးလားကံဆိုးလေဒုက္ခလေကံကောင်းလေဒုက္ခယနေ့တော်စင်များကအနှဲငယ်လေးလုပ်ငန်းကိန်းကအစင်မပြေဘူးကျမ်းမာရေးလေးမကောင်းလို့များအော်ငါနဲ့ကံမြန်ဆိုးသွားလားမသိဘူးကံကောင်းအောင်တော့
ပီရင်ယာကြီးလေးတော့တွေ့အောင်မယ်ဆိုတွေ့လိုက်တဲ့အခါဟိုကယရိယာမချေခံဘူးလားပြယရိယာချေခံတော့ကိုကယရိယာတော့မချေဘူးလားငါသက်စိတ်လွတ်ဆိုလဲတော့လွတ်ရမှာပဲနော်ငါသက်စိတ်လွတ်ဆိုလဲလွတ်ရမှာပဲဘာလို့ဆိုအသက်ရှင်နေတာကိုကျမ်းမာနေတာကိုကံကောင်းဖို့အတွက်ကံဆက်လိုက်တော့ကဲကိုကသွားပြီးတော့ငါးလေးသက်စိတ်လွတ်တယ်ငှက်လေးတွေသက်စိတ်လွတ်တယ်အကုန်ကြလေးခံပြီးလွတ်လိုက်တဲ့အခါကျတော့ငါးတကောင်လွတ်တိုင်းလွတ်တိုင်းငှက်တကောင်လွတ်တိုင်းလွတ်တိုင်းတော်စင်များစုမတောင်းလားတောင်းလားတောင်းတဲ့အခါမှာသူ့ကိုတခါလေးကိုကလွတ်ပေးလိုက်တယ်လက်လေးကလွတ်သွားပြီနင့်တခါလို့တော်ပြီလားငါကြတော့ဆယ်ခါလို့သူ့ကြတော့တခါလို့အဲ့တော့အသက်60ကအခါ60မတောင်းရဘူးလားအဲ့တော့ဆယ်ခါဆိုတော့60ဆိုရင်600ဖြစ်သွားမှာပေါ့သူ့ကြတော့တခါပဲလို့ကို့ကြတော့ဆယ်ခါလို့ဆိုတော့အေးနင်ကတော့ဟေးတခါလေးနဲ့လွတ်သွားတော့ငါကနင့်နေရာမှာဆယ်ခါပြန်ဖြစ်ပြရစီစုတောင်းတာမတူလားတူလားကောင်းမှုကုသိုလ်ကံလုပ်ပြီးတော့ကိုကလူ့ဘဝမြင့်မြတ်တဲ့သာသနာတွင်းနဲ့ဆုံပြီးတရားကောင်းတွေနာရပါတော့လေကိုရဲ့အယူဆွဲတွေကိုမဖြောက်နိုင်တဲ့အတွက်ကြောင့်မလို့ဟောဒီတဏှာ6မျိုးအောက်မှာအဝိဒ္ဒါဖုံပြီးကန့်ကျက်တန်တဲ့အတွက်ကြောင့်မလို့သူများပါးစပ်ပြားလမ်းဆုံပြီးတော့တောင်းစုတွေချွေးပြီးတော့ရေရရာတွေချိန်မိလိုက်တာလူစင်စစ်ကတရိတ်ဆန်စုတော့မတောင်းမြင်ဘူးလားပြောပါအောင်မတောင်းဘူးလားတောင်းဖြစ်သွားတာအခုမတောင်းတော့ဘူးလားဟိုတုန်းကတောင်းခဲ့တာဝါသွားပြီတိကျပြန်စင်းစားတဲ့ဒါကြောင့်မလို့ကံကောင်းလည်းပဲဒုက္ခပါကွာကံဆိုးလည်းပဲဒုက္ခပါကွာအဲ့ဒီဒုက္ခတွေမှန်သမျှဘသူပြစ်ချတာကံပြစ်ချတာဘသူပြစ်ချတာလဲအဲ့ဒီကံကိုဘသူအုပ်ချုပ်လဲပြီးတော့တဏ္ဏဒါကြောင့်တဏ္ဏဥပါဒံကံဆိုးတဲ့တရားဟာရန်သူတွေပါကွာမင်းတို့မိတ်ဆွေမထင်ကြပါနဲ့ဟောဒီကံတွေကိုလုပ်သမျှဒုက္ခတွေပဲကြမယ်လို့ဖះမဟုတ်ဘူးလားကဲဒီလိုဆိုရင်ကံနေမကွဲဒုက္ခဘွယ်လွဲပဲမလွဲထပ်တွေ့မည်ကံနေမကွဲဒုက္ခဘွယ်လွဲပဲမလွဲထပ်တွေ့မည်ကံနေမကွဲဒုက္ခဘွယ်လွဲပဲမလွဲထပ်တွေ့မည်အဲဒုက္ခနဲ့ဒုက္ခအလဲလဲလို့ပြီးတစ်ဆက်ကလေးမှမလွဲခဲ့တာပါရီမကွဲလို့ပါလေကံနေမကွဲလို့ကံနဲ့တရွဲ့တွဲလုတ်ခဲ့လို့မှန်ကောမှန်ရဲ့လားတတော်စင်မြတ်ကကံဆိုးကြောက်တယ်ဆိုကံကောင်းလုတ်တယ်ကံကောင်းလို့တော့လေကံနဲ့ကွဲရဲ့လားကံနဲ့မကွဲတော့ကံနဲ့တွဲရင်ဘာရောက်မှာလဲဒုက္ခရောက်မှာဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကအေးမင်းတို့တွေအားလုံးဟောဒီကံတွေကိုလုတ်သမျှဒုက္ခကတက်ဖွယ်လမ်းမရှိဘူးကွာတနေ့တနေ့သူသူငငအားလုံးဘာတွေလုတ်နေလဲပြီးတော့ကံတွေပဲလုတ်နေကြတယ်ဒီကံဘာကြောင့်လုတ်တယ်လဲဆိုတော့ဒုက္ခမမြင်သူကထင်ထိုတွင်အထုပ်ပြုလုပ်သည်ဒုက္ခမမြင်သူကထင်ထိုတွင်အထုပ်ပြုလုပ်သည်ဒုက္ခမမြင်သူကထင်ထိုတွင်အထုပ်ပြုလုပ်သည်မိမိတို့တွေဟောဒီကံတွေကိုဘာကြောင့်လုပ်တယ်လဲမေးရင်လက်ရှိရတဲ့ဘဝကိုဘာမမြင်လို့ဒုက္ခမမြင်လို့ပစ္စည်းဥစ္စာပြည့်စုံတဲ့ဘဝသားတွေသမီးတွေနဲ့တသက်ဝင်ပျော်ရွှင်နေရတဲ့ဘဝကိုဒုက္ခလို့မမြင်တော့ဘာလို့ထင်ဒုက္ခလို့ထင်ဒုက္ခလို့ထင်ရင်ဒီပုံဒီဘဝဒီသားဒီသမီးနဲ့ပြန်ပြီးတော့နေခြင်းနဲ့ရခြင်းနဲ့တောင့်တတက်မဲ့တဲ့တဏှာကမလာဘူးလားလာရင်ပြန်ပြီးမကြိုးစားဘူးလားကြိုးစားလားအဲ့ဒါဆိုရင်ဒုက္ခမမြင်မဲ့ဒုက္ခထင်သမျှကံနေလို့အောင်မယ်ကွာကံနေလို့ရင်ကံမဘဝပစ္စယဇာတိဇာတိကြောက်တယ်ပြန်မကြဘူးလားတမင်းဒုက္ခတွေအချင်းချင်းကြောက်တာကံလို့လို့ကံကဘာဖြစ်လို့လောက်ရလဲမမင်းဒုက္ခမမြင်လို့ဟုတ်သလားအဲ့ဒါဆိုရင်ဒုက္ခသစ္စာမတိအောင်ဟာအဝိဇ္ဇာဖုံးထားသည်ဒုက္ခသစ္စာမတိအောင်ဟာအဝိဇ္ဇာဖုံးထားသည်ဒုက္ခသစ္စာမတိအောင်ဟာအဝိဇ္ဇာဖုံးထားသည်ဒီဒုက္ခကြီးကိုတန်တရားလုံးမမြင်အောင်ယနေ့ပစ္စုတ်ပန်လည်းပဲမမြင်အောင်ဘသူကမြန်ဖုံးထားလဲမရင်အဝိဇ္ဇာဘသူဖုံးထားလဲအဝိဇ္ဇာဖုံးထားရင်ဒုက္ခမမြင်ဘူးဒုက္ခမမြင်ရင်ဒုက္ခလို့ထင်မယ်ဒုက္ခလို့ထင်ရင်ယနေ့ဟောဒီခင်တဲ့တဏှာဆွဲလန်းတဲ့ဥပါဒံကျိုးစားတဲ့ကံကြောင့်ဒုက္ခကြောက်တဲ့ပြန်မကြဘူးလား။ကဲယနေ့တော်စင်များဒုက္ခအစမပြတ်လိုချင်လားဒုက္ခကလွတ်ချင်လား။ဒုက္ခကလွတ်ချင်တယ်ဆိုရင်ဘုရားကက
간내뚜야마라쾌야마라တနေ့တနေ့တော့간ကြီးပဲမလုပ်ဘူးလားအေးယနေ့တော့간ကခွဲရတော့မယ်ဒါကြောင့်မလို့간နှင့်ကွဲရန်간နှင့်ကွဲရန်ပေါ်ယုတ်နံပေါ်ယုတ်နံကျိန်ဖန်များစွာရှူရမည်ကံနှင့်ကွဲရန်ကံနှင့်ကွဲရန်ပေါ်ယုတ်နံပေါ်ယုတ်နံကျိန်ဖန်များစွာရှူရမည်ကံနှင့်ကွဲရန်ကံနှင့်ကွဲရန်ပေါ်ယုတ်နံပေါ်ယုတ်နံကျိန်ဖန်များစွာရှူရမည်ကျိန်ဖန်များစွာရှူရမည်ယနေ့ကောင်းကံကိုလည်းပဲဖြတ်ရမယ်မကောင်းတဲ့ကံကိုလည်းဖြတ်ရမယ်ကံမှန်သမျှဖြတ်ရင်ကမ္မဘဝနိရောဓာဇာတိညီတော်တော်ဆိုပြီးဇာတိမချုပ်ဘူးလားဇာတိချုပ်ရင်နိဗ္ဗာန်ပေါ်တော့မယ်နော်ကံချုပ်မှဇာတိချုပ်မှဒီကံကိုချုပ်ဖို့ကဘာမြင်မှရမှာဒုက္ခမြင်မှအဲ့ဒီဒုက္ခကိုမမြင်အောင်ဘုသူကဖုံးတာအဝိဇ္ဇာဒါမြင်ဒီအဝိဇ္ဇာအဖုံးအောက်ကလွတ်မြောက်ဖို့အတွက်ဒုက္ခမြင်အောင်အခုဖခင်ကကံကိုဖြတ်ဖို့အတွက်မိမိတို့ရဲ့တဏ္ဍာန်ပေါ်တဲ့ယုတ်ဏံကိုအချိန်ချင်းဖန်ဖန်ရှူလို့ဒီနေရာရှုွက်မဖို့ပေးဘူးလားအရင်တုန်းကတော့ဟောဒီခန္ဓာကနေအမှန်ကိုမသိအောင်ဒုက္ခကိုဖုံးထားပြီးတော့ဒုက္ခလို့ထင်တဲ့အတွက်ပြည့်စုံကြွယ်ဝချမ်းသာတဲ့ဘဝလေးကိုသဘောကျလို့တဏှာဥပါဒံကထထလာရတယ်။ကံတွေကိုလုပ်ရတယ်။ကံကြောင့်လည်းဒုက္ခကြောင့်တဲ့ကိုအချင်းချင်းကြခဲ့ပြီးယနေ့တော့ဒီဒုက္ခတဏ္ဍာကလွတ်အောင်ဒီကံတွေကိုဖြတ်ဖို့လက်ရှိပြည့်စုံပံမှာခန္ဓာတွေကိုညံရအောင်ကြီးလို့ရှုွက်မဖို့ဘူးလားဖော်လား။ကဲဒီလိုရှုွက်ပေါ်တော့သရစင်များအတွက်ခန္ဓာညံရောက်ရှုွက်လေးကိုကြည့်ရအောင်။ဒုက္ခဖြတ်ဖို့အရေးတည်ကံပေါ်မှာညံစင့်တယ်လို့မှတ်ထားပြောလိုက်ပါကံပေါ်မှာညံစင့်တယ်ဘယ်ပေါ်မှာပါစင့်မှာကံပေါ်မှာညံစင့်အခုတနေ့တနေ့ကာယကံတွေကောမလုပ်ဘူးလားဝတိကံတွေကောမနောကံတွေကောအကံတွေကြီးလုတ်ခရင်ကံမဘဝပြည့်စရာဇာတိဆိုပြီးတောက်ခောက်ကြတယ်ကြမှာအခုတော့ဟေးဒီကံတွေကိုဖြတ်ဖို့ကံပေါ်မှာပါစင့်မယ်ညံစင့်ပြန်ပြောပါဦးကံပေါ်မှာညံစင့်ယနေ့တန်ကိုဗာနဲ့ဖြတ်တန်နဲ့ဖြတ်တယ်ပြောပါတန်ကိုကံနဲ့တော့ဖြတ်လို့မရဘူးเนาะတန်ကိုတန်နဲ့ဖြတ်မယ်ပြောပါတန်ကိုတန်နဲ့ပဲဖြတ်မယ်အဲ့ဒီဖြတ်တဲ့တန်မှာအသွားလေးတတ်ထားတယ်ဘာတတ်ထားလဲတန်ကိုဘာနဲ့ဖြတ်မှာတန်နဲ့ဖြတ်မယ်ဖြတ်မဲ့တန်မှာဘာတတ်အသွားတတ်ထားတယ်တန်ဖြတ်လို့ဒီမှာအသွားလေးပါတယ်အဲ့ဒီအသွားလေးနဲ့တန်ကိုတိုက်တိုင်းတိုက်တိုင်းမှာဒီတန်လေးတွေစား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 သွားပြီးတော့ဟောဒီတန်ဖြတ်လို့ရဲ့အသွားလေးတွေရဲ့စွန့်အားကြောင့်ဒီတန်မပြတ်ဘူးလားပြတ်လားအဲ့တန်ကိုဖြတ်ချင်တန်နဲ့ပဲဖြတ်မယ်ဖြတ်တဲ့တန်မှာအသွားတက်ယုံပဲယနေ့လည်းပဲကာယကံဝတိကံမနောကံတွေနဲ့ကံတွေမလုပ်ဘူးလားလုပ်လားအဲ့ဒီကံကိုလည်းကံနဲ့ပဲဖြတ်မယ်ဘယ်လိုလဲကံကိုကံနဲ့ဖြတ်မယ်ယနေ့ဝိပဿနာလုပ်သည်တခြားကံလားမနောကံလားမနောကံစိတ်ကိုလောက်ရတဲ့အလုတ်ခန့်ရတဲ့အလုတ်ဒီစိတ်လေးကိုတည်ငြိမ်အောင်လောက်ရတဲ့အလုတ်ဒီစိတ်လေးကိုစောင့်ရှောက်တဲ့အလုတ်ဒါကြောင့်မနောကံအလုတ်အဲ့တော့ကံကိုကံနဲ့ဖြတ်မယ်ဒီကံပေါ်မှာဘာလုပ်မလဲမရင်အသွားတက်မယ်ဘာတက်မှာလဲညံသွားတက်မယ်လို့မှတ်ပါဘာသွားတော့ညံသွားတက်ကဲညံသွားတက်မယ်ဆိုတော့ခန္ဓာကိုမကြည့်အောင်လားကြည့်ရမလားအဲ့တော့ခန္ဓာကိုကြည့်တဲ့အခါမှာဟောဒီခန္ဓာထဲမှာပြတဲ့တရားလေးကိုသရောစင်များအတွေ့ရှေးဥစွာနှာသီးဝါလေးအာယုံဆိုင်ပြီးရှုွက်လေးပေါ်ပြတဲ့အခါမှာလေးလေးဆူသွင်းလိုက်လေးလေးဆူထုတ်လိုက်မခိုင်းဘူးလားအဲ့လိုလေးဆူသွင်းလေးဆူထုတ်ခိုင်းတဲ့အခါမှာအရင်တုန်းကတော့ကိုကဆူသွင်းဆူထုတ်လုပ်ခဲ့တယ်တနေ့ကလည်းဆူသွင်းဆူထုတ်လုပ်ခဲ့တယ်တတိမထတော့မောရပန်းရကြက်ရမှန်းတော့မသိပါဘူးအခုတရားအထုတ်ပါဆိုတော့သရိုစင်မြတ်ရဲ့တန်တမ်းမှာလေရှူသွင်းရှူလို့လောက်ရတာကိုအသက်ရှူမွားတယ်လို့လို့ရင်ပတ်ကြီးတင်းတယ်လို့လို့မောတယ်လို့လို့ဒီလိုမျိုးနဲ့ပြောတဲ့ပုံကိုယ်တွေကမများဘူးလားမေးရင်များပါတယ်အဲ့ဒါဘာကြောင့်လဲပြီးတော့မတိရတိရအောင်လှုပ်ရှူတာတောင့်ရှူတာအောင့်ရှူရင်ဖြစ်ပါတယ်တကယ်တမ်းကျတော့လေရှူတဲ့အခါမှာပုံမှန်လေးတိုင်းရှူသွင်းရှူထုတ်လုပ်လို့ပုံမှန်အတိုင်းဖြစ်သွားပြီဆိုရင်ကိုယ်စိတ်လေးကိုအရင်ဆုံးဘာလုပ်ရလဲမေးရင်တည်ငြိမ်အောင်ချီတန်လေးတစ်ခုတတ်မှရတယ်ဘယ်နေရာလဲမေးရင်နှာခေါင်းနှာသီးဝဘယ်နားလဲပြောပါဦးနှာခေါင်းနှာသီးဝလေးမှာအာယုံလေးညှို့ပါဘာကညှို့ရမှာစိတ်ကနော်စိတ်ကဘယ်ကိုအာယုံညှို့ရမလဲနှာခေါင်းနှာသီးဝ
Tamiya nakao na diwa le ma seko ao nyo do, di niya le ko ao nyo lo la tenpe de, bhaji, bhaji, bhaji lo ma pyo debu no. Ai lo ma pyo de tue, di niya le ko be ao le nyo bhi ji ni, li siu tuan lai, siu tuk lai, lo yin ga ni, pi do, pong man li dan pshet dwa lo, nakao na di chay le ko ao nyo ta de, di say le ko, ta sen te pi dro zim ya ko tenpe do me. Ai lo tenpe de ka ma, di say di, di niya ma ao nyo so bhi ne, nakao ji ko le, ma chi ba ne. Palo pyo lai do, นักข้องสุดาก็ปงตระเนี่ยพิจารณาเลยเทเนี่ยพิจารณาเลยสรุปกันลงยาเลยกรรมยังตรงเนี่ยมีอะไรอย่าเอราดีปีนี้อายุป้าอายุเลยปีนี้อายุที่ธรรมชาติเลยลูกยันนี้ตัวเสียมยังก็กรรมพิจารณาลูกที่ชาลาวิปัตนาลูกละวิปัตนาลูกทำไมวิปัตนาลูกก็ลูกมาพิจารณาด้วยเจ้ามาลูกกูก็จีใครเนี่ยหากูตาไม่ยอมจีบะนักข้องก็มาจีเนี่ยเลนเอากูมาไล่เนี่ยเป็นเอากูมาไล่เอากู เลยนักกูมาเลยอาบูเลยอ่ะผิวจางจีเลจีเจียเลยมาเลบูเลยอ่ะสาสงนักกูเลยมาไล่เนี่ยเช่นไหมเนาะเลยสาสงนักเลยมาไล่เนี่ยเลยผิวจางจีกูเลยจีเจียมาเลบูเลยจางจีกูเลยจีเจียมาเลบูนักข้าวนาดีปงตระกูเลยจีเจียมาเลบูเอริยานีปีรอมาดารีอาลงกูมาจีเนรอสุรออายุปุจจาจังมาสีรอบูเสกันักข้าวนาดีเลยอายุยูบีบาโกตียามาเลสุยปอดาเลกูตีบาเปล่าไรบ้า ปอดาลีกูตีสุดอ่ะจังใต้ใส่มาปอดออกมาลีสูตัวไหนบีสุยเอริสูตัวเนี่ยลีเนี่ยนักข่าวนาดีลีตัวมันสูงมูละเอสส่งไล่บีสุดจังส่งเนี่ยจุดที่เนี่ยมาดูตัวเดียดบ่ที่ตัวเดียดบ่ลีมาบ่หูละแต่ใส่บ่สวยละกูน่าเลยละที่เดียบเลยดูดูเวดูเดียบเลยดูดูเวเอริดูดบ่ที่เดียบเลยกูตียังจีบะดูดาที่จานลีดินนักข่าวลูกปงตระหนักละนักข่าวนาดีลูกเชยจีสีละ นักข่าวนาดีลุ่มเนี่ยลุงเนี่ยมียาละนักข่าวนาดีลุ่มเล่นเนี่ยตู้เปียที่เปียกันเปียลุ่ยยาละจำเนี่ยตู้ตัวที่ตัวลีดีปงตระหนักเลยมาปะตู้เปียที่เปียลุ่มเลยมียาอายุเอซาเลยมีสีมีมีเอตันเดมามีลุงเนี่ยเลยมีโนมียาก็สิลีเอาหนุ่ยโนตีกุมียาอุลายาละเกอเอราสุยนตู้เดนตู้เดนตีบาที่เดนที่เดนตีบาตู้เดที่เดนมายุปานีไปลุ่ยเปล่าไรจ๊อ ยุสยามลูกน้อเสกอัตตันทวีสุนียนตัมมัชฌะมิมิรุตันนามาโนกาณีอัตตันทวีโรสุนียนตัมมัชฌะเสกาณีจุดจุดยุนียนเนียติติมาปิญญาสุโรวิปัตนาลูกติเนียลาปิญญาละปิญญาลูกปิญญาลูกส่วนมามาละติยามาละติยามาติโกติยามาอามันเนติญญาลีตัวตัวบิดตัวนักะตติปัชฌะเมสีเดเร ติเนียติเนียตัวนี้ได้ติปัชฌะอ๋อปิญญาติเนียตัวนี้วิปัตนาพิเมสุรอคือย่อเอาลูกมาจูซาติมลาจูซาติมละแกดีลูกส่วนยังโกกันนั่งลงตัวเนี่ยขามาติสิยาสิดาโกติสุรอตูดาลีปอยันติที่ดาลีปอยันติเปียนสุดโต่งเลยตูดาปอยันติที่ดาปอยันติเอลูติยันติยังงานนี้ตูดาไม่เชื่อใจพวกกูไม่สิวลาไม่ยังสิดาปอเอราส่วนยังสุดตัวเนี่ยขามาอีดาลีปอยันอีดาโกติบา สิ่งที่เรียกคำว่าหนุ่ยดาปอยหนุ่ยดาโกตีบาสุดรอดูได้ยังอีได้ยังหนุ่ยได้แต่มีอุบัติเหตุมีมาที่ไหนมาที่ไหนล่ะเอราดีกูปอดายปอดายตีบีส่วนเนาะที่ตะบอลีปอมาเนี่ยเอาละเด็กขามานักข่าวเนี่ยมาดูยาลีช่องเนี่ยมาดูยาเทียนเสียเนี่ยตะบอลีกูแต่ใช่มาตีเด็กด้วยเจ้ามาลูกสิเนี่ยตีเด็กชักเนี่ยชักเนี่ยแต่ใช่มาใกล้ลาบีส่วนเนี่ยบ้านเนี่ยดูเลี้ยงบีรอมีเจ้าเนี่ยมีเจ้าเป็นลีมีเจ้ามาดูให้เด็กขามามีกูอโลซี่
ရင်မီးလေးလက်ခနဲ့မပွင့်လာဘူးလားဖြတ်ခနဲ့ပွင့်သွားတယ်နော်အခုလည်းပဲနှာခေါင်းနာသီးလေးနဲ့လေနဲ့ဖြတ်ဆိုဆုံလိုက်တာနဲ့တိုးကနေပေါ်လာတာကိုအဲ့ဒီတိုးကနေလေးပေါ်တာနဲ့ဖိချက်တာနဲ့အတူတူပဲတိုးကနေပေါ်တာနဲ့အသိကလည်းလက်ခနဲ့မလာဘူးလားလာလားတိုးတာပေါ်ရင်ဖြတ်ခနဲ့မသိဘူးလားအေးတာပေါ်ရင်ဖြတ်ခနဲ့မသိဘူးလားအဲ့လိုတိုးတာနဲ့သိတာအေးတာနဲ့သိတာနွေးတာနဲ့သူတာတထက်တထက်တဲကိုကန့်ညီကန့်ညီလာပြီဆိုရင်သိစရာရှိတာကိုသိသွားတဲ့အတွက်ကြောင့်မလို့တည်ငြိမ်တဲ့စိတ်လေးသည်ကိုယ်တန်တန်မှာနေရာယူသွားပြီအဲ့ဒီကြတော့ဆက်ကြည့်ပါတိုးတာလေးကလည်းတခြားတရားလားယုတ်တရားလားအေးတာနွေးတာကလည်းဘာတရားလဲမေးရင်ယုတ်တရားအဲ့ဒီတိုးတာကိုအာယုံလေးညှုပ်ပြီးသိနေတဲ့အသိမရှိဘူးလားအေးတာနွေးတာလေးကိုအောင်ညွတ်ပြီးသိတဲ့သိမရှိဘူးလားအဲ့ဒီသိတာဒီငါးကောင်းသူကောင်းကသိတာလားစိတ်ကသိတာလားဒါမြင်သိတာကနန္တရားသိတာကတိုးတာအေးတာနွေးတာကဘာနဲ့ပါပေါ်လာတော့ဟာယုံနဲ့နံပေါ်လာပါလားဆိုတော့ခန္ဓာထဲမှာကွာတဲ့ပြောပြီးပြီး
ကံနဲ့ကွဲရန်ပေါ်ယုတ်နံဟောယုတ်နံလေးပေါ်မလာဘူးလားအဲ့ဒီယုတ်နံလေးပေါ်တာလေးကိုအဖန်ဖန်ချင်းချင်းရှူးလို့မတင်ထားဘူးလားအဲ့လိုရှူးနိုင်တဲ့ပုံကိုဒီကံပြတ်တဲ့အလုံးလို့ပြောထားပြီနော်ကဲဒီလိုဆိုတော့မိမိတို့ရဲ့တဏ္ဍာမှာပေါ်လာတဲ့တရားလေးကိုဟောတိုးတာအေးတာညွှတာကယုတ်ဒါလေးကိုသိတာကနံလို့ယုတ်နံလေးကိုသိလာပြီတိုးတိုင်းတိုးတိုင်းအေးတိုင်းအေးတိုင်းညွှတိုင်းညွှတိုင်းသိတိုင်းသိတိုင်းလေးကိုသူ့ဉာဏ်နဲ့သူထင်ရှားတာကိုသိအောင်လို့တတိပြုရင်သမာဓိမကင်ကိန်းသွားပြီ။ဒါမြင့်မနောကံလေးမှာစတင်ပြီးတော့ညံသွားလေးတစ်ခုတက်လိုက်ပြီ။သမာဓိမကင်သွားလေးနော်။အဲ့ဒီအသွားလေးကနေပြီးဆက်ကဆက်ကကြည့်လိုက်တော့ဒီတိုးတာအေးတာနွေးတာလေးပေါ်တိုင်းပေါ်တိုင်းကိုမလွတ်အောင်ကြိုးစားနိုင်ရင်သမာဝမမကင်ကိုမလာဘူးလား။သမာမမကင်လည်းလာပြီနော်။အဲ့ဒီနေရာလေးမှာပဲအာယုံကတခြားတစ်ပါးကိုမရောက်ဖဲနဲ့တိုးလဲទីလိုက်တယ်အေးလဲទីလိုက်တယ်နွေးလဲទីလိုက်တယ်ဆိုတော့ဒီနေရာလေးမှာပဲပေါ်တဲ့အစုကံပေါ်မှာတဆိုင်မမတခြားတဲ့ទីနေတဲ့အတွက်တည်ငြိမ်မှုကိုမရသွားဘူးလားရသွားရင်တမာတမာတိမကင်ကိုမပေါ်ဘူးလားကဲအဲ့ဒီချက်မှာဒါကယုတ်တရားဒါကနန္ဒရာပိုင်းခြားသိတဲ့ဉာဏ်ကိုယ်တဏ္ဍာမှာကိန်းတယ်လို့တိုးတာလေးကလည်းတိုးတဲ့နေရာမှာကြည့်ဖြစ်ပြီးကြည်လာပြက်နေလားအေးတဲ့သဘောလေးကလည်းအေးတဲ့နေရာမှာကြည့်ဖြစ်ပြီးကြည်လာပြက်နေလားအဲ့ဒါလေးကိုတတိထားလို့သိလာတဲ့အပိုင်းလေးကတင်းငိမ့်လာပြီဆိုရင်နောက်ကညံကလည်းပဲလိုက်တဲ့အတွက်ကြောင့်မလို့ဖြစ်တာပြက်တာကောမြင်မမြင်မြင်ရင်တမာတင်ကပ္ပမက်ကင်နဲ့တမာရိဋ္ဌိမက်ကင်ဒီမက်ကင်၅ပါးပြည့်ပြီဆိုရင်မနှောမှာဘာလုပ်လိုက်လဲပြီးတော့ညံသွားလေးဆင်လိုက်ပြီဘာဆင်လိုက်တော့ကံပေါ်မှာဘာဆင်လိုက်ကံပေါ်မှာညံဆင်လိုက်တဲ့အတွက်ကြောင့်မလို့အရှိယုံဏ်ပေါ်မှာအမြင်ညာလေးကကိမ့်သွားတဲ့အတွက်ကြောင့်မလို့ယုတ်တရားကြည့်တော့လေဖြစ်လိုက်ပြက်လိုက်နံတရားကြည့်လိုက်တော့ဖြစ်လိုက်ဖြစ်လိုက်ဆိုတော့တပြည့်တည်းပြည့်နေတရားတိခန္ဓာရဲ့တဘောဘာတစ္ဆာပြသွားဒုက္ခတစ္ဆာအဲ့ဒါလေးကိုညံကလိုက်တဲ့အတွက်မြင်လာပြီဆိုရင်မက်ကင်ကိမ့်မသွားဘူးလားမက်ကင်ကိမ့်ရင်ကိလေသာလာသေးလားကိလေသာမလာရင်ကိလေသာအုပ်ချုပ်တဲ့ကံကောလာအောင်မလားဒါမြင်ကံမပြတ်ဘူးလားပြတ်လားကမ္မဘဝနိရောဓဇာတိနိရောဓကံချုပ်ရင်ဇာတိချုပ်မယ်ဇာတိချုပ်ရင်ဇရမဏချုပ်မယ်ဆိုတော့ဒီနေရာမှာနိဗ္ဗာန်ပေါ်ဘူးလားပေါ်မလားဒါမြင်ဘာပြတ်တဲ့အလုပ်ကံဖြတ်တဲ့အလုံးဘာလို့လဲတမ်းမြင့်တရဝါရီဖြစ်ရတာကဘသူပြစ်ချလို့ရောက်တာကံပြစ်ချလို့ရောက်တာယနေ့ဒုက္ခသိတဲ့နေရာကိုလိုချင်ပန်ဖြတ်ရမလဲကံဖြတ်ကံဖြတ်ချင်ဘာလို့လုပ်ရမလဲညံလို့လို့ဘာလို့လုပ်ရမလဲညံလို့ဆိုတာတခြားမှာရှိရလားခန္ဓာရှိရလားအေးခန္ဓာမှာထင်ရှားရှိတဲ့တရားကဘာနဲ့ပါယုံနဲ့နံကိုယ်နဲ့စပ်ပြီးပေါ်သမျှယုတ်စိတ်နဲ့စပ်ပြီးပေါ်သမျှနံဒီနှစ်ချက်ကိုပိုင်းခြားသိမယ်ဆိုရင်တိုးရအေးတာရွေးနာကယုတ်သူ့ကိုသိတာကနံယုံနဲ့နံလေးကြည့်ပြန်တော့ပေါ်တဲ့နံမှာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့မမြဲတဲ့အနေစာကဒုက္ခသစ္စာပြက်ပြက်ပြက်နေတဲ့ဒုက္ခကလည်းပဲဒုက္ခသစ္စာပြက်နေတဲ့တရားဒီပင်ကိုယ့်လိုကိုယ်ကြိုက်မလိုက်တဲ့အတွက်အနတ္တကလည်းဒုက္ခသစ္စာဆိုတော့လက္ခဏာကြီး၃ပါးပေါ်မှာဒုက္ခမြင်တဲ့ဉာဏ်လေးကကံပေါ်မှာပါဆင်းလိုက်တာဉာဏ်ဆင်းလိုက်တာအရှုဉာဏ်၅ပါးနဲ့မနောကံမှာဆင်းလိုက်တဲ့အတွက်ကြောင့်မလို့ဒီကံတရားတွေအပေါ်မှာဉာဏ်သွားလေးကဆက်ကဆက်ကသတိထားလိုက်တော့ကိလေသာအုပ်ချုပ်တဲ့ကံတွေပြတ်မလာဘူးလားကဲပြတ်လာရင်သမုဒ္ဒသစ္စာမသေးဘူးလားသေးလားသမုဒ္ဒသစ္စာတိဒုက္ခမသိမ်းလားသိမ်းလားဒုက္ခသိမ်းတာတခြားလားနိဗ္ဗာန်လားကဲနိဗ္ဗာန်ကိုသစ္စာနဲ့ပြောရင်និရောဓသစ္စာသစ္စာနဲ့ပြောရင်ကဲသစ္စာ၄ပါးကောမဆိုင်နိုင်ဘူးလားအေးသစ္စာ၄ပါးဆက်အောင်သာကြိုးစားပြီးတော့ကိုယ့်ကိုကယ်ချလို့တိုက်တွန်းရင်းမယ်အချိန်ကစီးဖြစ်တဲ့အတွက်တာတသွင်းခြင်းခေါ်တော်လိုက်ကြရအောင်တရစီများအားလုံးယနေ့ချိန်ကစပြီးတော့မိမိတို့ရဲ့တန်တန်မှာထင်ရှားရှိတဲ့အစုကံတရားတွေပေါ်မှာအတိမမြင်မှဂိမ့်ပြီးတော့အစုဉဏ်နဲ့ထိုးထိုးထွန်းထွန်းသိအောင်မြင်အောင်ကြည့်ပြီးကိုယ်တန်တန်နေ့စဉ်နေ့စဉ်ဒုက္ခတွေကိုပိဆက်စေတဲ့ကံတရားတွေကိုတဏှိတရားပြအောင်ဖြတ်နိုင်ပြီးတော့ဒုက္ခသိတဲ့နိဗ္ဗာန်ကိုကိုယ့်ရဲ့အတိချံပိုင်းခြားတွင်မှာပဲမျက်မှောက်ပြုရယူနိုင်ကြတဲ့သရောစင်သရောကောင်းတွေဖြစ်ကြပါစေ။